သာသနာ့နှစ်2546ခုကောဇတက္ကရ1364ခုနှစ်မရဏကြီးကျော်ကိုရင်းနေ့ညတွင်ရန်ကုန်တိုင်းမြန်ကုန်မြို့ရှင်းမိုင်ပေါ့ဒီရီကျောင်းတိုင်း၌ကျင်းပအပ်တော်ကျေးဇူးတော်ရှင်တောင်းသောဓမ္မဗုဒ္ဓဆရာတော်ဘုရားကြီးဥပနိဒယအတိုင်းဉာဏ်ကြာပြတ်တတ်သည့်ဓမ္မမူတ္တနာတတိပဌံခမည်းတရားတကအလုပ်သေးပွဲ၌ဟောကြားအပ်သောအဋ္ဌိဌံသိဋ္ဌာတရားတော်ဒါတရားတော်လည်းလေအဋ္ဌိဌံဆိုတဲ့သက္ကလုံကဥဒ္ဒလိုတက္ကရကမတွေနဲ့ယဉ်ကျေးနေတဲ့သက္ကလုံမှာဒီအဋ္ဌိဌံနဲ့ဒိဋ္ဌံနဲ့လို့သုံးပြီးတော့ဒိဋ္ဌံလုံနေကြတာဒီတဲ့ကအဋ္ဌိဌံသိဋ္ဌာနဲ့တရားကျင့်သွားတဲ့မထေရဘာရဲ့အကြောင်းကိုဒီကနေ့အဋ္ဌိဌံသိဋ္ဌာလို့အညီပေးပြီးတော့ဟောကြားနာကြရအောင်ဒီတရားဒေသနာတော်ကိုဟောကြားပြီးတဲ့ဆုံးမှာဒီကနေ့ကုသိုလ်ကောင်းမှုရှင်များဖြစ်တဲ့တဏိတာကံသူရှင်ကိုအောင်ကျော်ဦးမခင်စောလက်တမီးစိတ်ချွန်းလက်သူသာမန်လက်ကောင်းညနန္ဒစားတော်ဆက်နောက်ဥက္ကလပရံကုန်တိုင်းမိသားစုတို့ကလူသားနဲ့တဏိတာအာယုဇွန်းနေဇွန်းအချိုဇွဲချော်ရင်ဆိုတဲ့ကုသိုလ်ကောင်းမှုနဲ့ဓမ္မဒုဒ္ဒဆရာတော်ဘုရားကြီးအာဇီဘူး၍ဥယျာဉ်တော်ဘာသိတာဒေါက်တာတင့်တော်ဦးနော်တင်လေးအောင်မိသားစုမှာတရားပြဆရာတော်နှစ်ပါးအတွက်ဓမ္မဂုဏ2000ကျပ်ဘာသိရိဆရာတော်ဒီနဝကမ္မ1000ကျပ်ဓမ္မဂုဏသံပရိတာ900ကျပ်သေပရိတာ900ကျပ်ဘာသိရိအထူးတရားသကံသံဝေယဝိသ900ကျပ်မနိစယုံသီလရှင်စာနေတိုင်း900ကျပ်ဥဝိဒဝိဒဥဏ္ဏရပိရိဥပညာပိရိဥပဝိဒဥပညာတိဟာတို့အတွက်သကံလင်း900ကျပ်ရှိသူတိုင်းချင်းသာရမဲ့အလူငွေ1000ကျပ်ကျူတန်းခြင်းဥညက်စိတ်တော်ရင်ရင်ခိုင်မိသားစုတောင်းကလပါမျိုးမှဓမ္မဂုဏ900ကျပ်ကျူတန်းခြင်းဒေါသုမနာပေါ့စေတီဓမ္မဂုဏ3000ကျပ်မသိမင်းခိုင်ကျူတန်းဓမ္မဂုဏ1000ကျပ်ဒေါကင်ရင်စိတ်မိသားစုဓမ္မဂုဏ1000ကျပ်ဒေါဝင်းကြည်မိသားစုဓမ္မဂုဏ900ကျပ်ဒေါညွန့်ရဲ့မိသားစုဓမ္မဂုဏ1000ကျပ်ဥပဝိဒ္ဒဝိဒ္ဒဝိဒ္ဒဥပညာတိဥဏ္ဏတတိတို့အတွက်ဓမ္မယမိသားစုမှတပန်းတင်တထောင်ကျပ်စီနဝကမ္မလူရန်ခြင်းမောင်သိန်းရအာရည်စု၍ဒေါသိန်းယမိသားစုမှသေပရိတာတထောင်ကျပ်ဓမ္မဂုဏတထောင်ကျပ်ဒေါဝင်းယမဓမ္မဂုဏတထောင်ကျပ်ဥသိန်းယအာရည်စု၍ဒေါကြည်မိသားစုမှသေပရိတာတထောင်ကျပ်ဓမ္မဂုဏ900ကျပ်ဒေါဝိသံမိသားစုဓမ္မဂုဏ1500ကျပ်ဒေါသံသံကြီး900ကျပ်ဒေါနံကျင်သေပရိတာ900ကျ၊ဒေါမကြီးသေပရိတာ900ကျ၊ဓမ္မကြီးသေပရိတာ1000ကျ၊ကြောက်ကန်းယောဂီဒေါနံကျင်ဒေါမကြီးဒေါမတန်၊ဓမ္မကြီးတို့မှဓမ္မဂုဏ2200ကျ၊မောင်မျိုးမြတ်မတန်တန်တို့မခင်တန်တို့ဓမ္မဂုဏ200ကျ၊ဒေါအောင်စိန်ဓမ္မဂုဏ200ကျ၊ဒေါတင်တင်ဓမ္မဂုဏ900ကျ၊ဒေါသိရင်ဓမ္မဂုဏ300ကျ၊ဒေါပညာစာရီဒေါကေသနမာလာဓမ္မဂုဏ800ကျ၊ဒေါတင်ဓမ္မဂုဏ200ကျ၊သီရိညာယောဂိညာဓမ္မဂုဏ3300ကျ၊ဥဒိယမိသားစုဓမ္မဂုဏ1500ကျ၊ဥမ္မာကျတော်ခင်အောင်ကျော်မိသားစုတရားပြဆရာတော်နှစ်ပါးအတွက်ဓမ္မဂုဏ1000ကျ၊ဒေါခင်မြင့်ဒေါမြသိနဝကမ္မ1500ကျ၊ဒေါခင်တုံးစိတ်ကြီးခဏတို့နဝကမ္မ1000ကျ၊ဥညဘေးဒေါခင်သိန်းကြီးစိတ်ကြီးခဏတို့နဝကမ္မ1000ကျ၊ဝေနဒုညာအာရည်စု၍ဒေါသုမယမိသားစုမှကျောင်းအပုငွေ1000ကျ၊သံပရိတာ1000ကျ၊မပိလူငွေ1000ကျ၊ဒေါသိန်းကျော်မိသားစုမှဓမ္မဂုဏ1000ကျ၊ဆ ्याम တော်ခင်သားမေအာထကတ္တတံမေမှဓမ္မဂုဏ1000ကျ၊အတိတိလူထမ်းကြတဲ့ကုသိုလ်ကောင်းမှုနဲ့အလူထမ်းလန်နာမှတယောက်ကြအလူချင်းကိုယ်တိုင်အတိတိပွားရောက်ပြီးတော့လူထမ်းကြတဲ့ကုသိုလ်ကောင်းမှုအစုစုဒေါကိတော်ရှင်တို့ရှင်းသိမ်းရတဲ့သီလကုသိုလ်ဝေယဝိသကုသိုလ်ရှင်တွေပြုတော်ရတဲ့ဝေယဝိသကုသိုလ်၊ငါးချမ်းပွားများအားထုတ်ရတဲ့ဘာဝနာကုသိုလ်ကောင်းမှုအစုစုကိုရည်စဲသွင်းချအများပေးဝေပါမယ်။ဒီတရားစေတနာတော်ကိုမဟောကြသေးမနာကြသေးခင်တရားပိုင်ရှင်ဖြစ်တော်မူသောအသင်တရားသုံးလောကတောတာတပ်ပညုမြတ်စွာဘုရားကိုတန်ရှိချက်ယရနာသုံးပါးဖျားချီကိုခြင်းရှိခိုးကြည့်ညိုကြရအောင်။အာလုံးသောကျမ်းနာပရိသတ်များလက်အုပ်ချီလို့ပြီးတော့အာရုံပြုထားကြပါ။သန္တာသက္ကဝိကံသန္တံဒုဒ္ဓမတ္တဩရတံတံသိဉ္ဓကံဘဝေအတံတံကံအပိသူမန္တံ
ဒံတာရသကဝေဒန္တအမှန်မတိတံမမိကကတိကအဒုက္ခရောက်ကုန်ကမံကမာလက်လျက်သည့်ဘဝခံခာတံတရာစက်ကြီးကိုဖြစ်သည့်ပိဋကတိဘုရားရဏမြတ်ကြီးကို၎င်းတံတောတံယုံမာဉ္ဉံပြမတံမေသစ္ဆံစဉ်ကျေဝေဒပိဋကတရားရဏမြတ်ကို၎င်းအတ္တဒုတိယသခင်ဘုရားရှင်၏ဩရတံတရားယင်းသတ္တသိတိဖြစ်ပေသောဘဝေဖြစ်မြင်ခြင်းမြင်မလွယ်တံတွန်းတန္တရာနှောင်တွင်သောအကျဉ်း၌အာတံတမေခင်မင်းတို့ယင်းတွေ့တာသနာတဘောအာသာယောကိုဒံသိလကသွမ်းနံလူကင်းဆိုခြင်းဖြင့်အကျဉ်းပြတ်သေးရတော်မူဝေဒသောလူမန္တန်ခြင်းပန်ကြီးခြင်းအပြုဝေသဖြင့်အေးအေးမြန်မြန်ရှင်ပြကြည်လင်ကောင်းမြတ်သောသိသိမိရှိပေသောတံဃာအပိစ္စပါရိယမြတ်တံဃာဝရဏဝင်သောအရှင်ကောင်းရှင်မြတ်ပေါင်းကို၎င်းအဟံသူတော်သူမြတ်ဒီနေ့နဲ့တို့ရှင်လန်းရမြော်ဗျာတိတော်သည်ငုံလင်ဝန်းမိကိုနှုတ်နှလုံးသုံးပါးပြောင်းပြောနံကိုကျော်၍ကရောဉ္ဇလိုကိုယောကရှိကုန်နိုင်ပါ၏ရှင်ဗျာမယံတရားဟောပုဂ္ဂိုလ်များနာပုဂ္ဂိုလ်ကိုဆိုးသမုတ်ရှင်လုံးတို့သည်မန္တိမနာမမင်္ဂလာသရဏလက်ဥစား၌ကြည်စွာကိုရောဘုဇောမြတ်လို့လက်ဆုံးမူကရှိကိုဥညွတ်ကြပါသုံးဤအရှင်ဘုရားမနောပုဗ္ဗင်္ဂမဓမ္မမနောတိထာမနောမယံမနတာစေပတုတ်ဒီနာပါတိဝါကရောတိဝါတတောနံဒုက္ခမနိတိဝဟတောပဒံအနုယာယိနိမနောပုဂ္ဂိကမဓမ္မမနောတိတာမနောမယာမနတာစေပတံနိနာပါတိဝါကရောတိဝါတတောနံဒုက္ခမနိတိသာယဝအနယာယိနိမနောပုဂ္ဂိကမဓမ္မအစရှိသောဂန္ဓာပုဉ္စံတံသာဆင်အပ်သောအဘိဓမ္မာသိဒ္ဓမိရှိတဲ့ဤတရားဒေသနာတော်ကိုသာသသုံးလောကထုတ္တသဗ္ဗညုမြတ်စွာဘုရားသည်ဒါဝတိယံဒါဝတိမြို့အနိနာယအနန္တပိဋကတအနာတပိဋကတကြီးဤအာရမေနှလုံးမွေလျောပြောင်းမွေဝေယကောင်းပေတတ်သောဒေသဝနည်းစေတုံသောရွှေချောင်းတော်ဝေဝိရတိဣရိယာပတ္တမြတ်တရွှင်မြုံကဝိရံတော်ဣရိယာပတ္တမြတ်တရွှင်မြုံတရင်သုံးနေတော်မူစဉ်သက္ခုပါဏထေရံသက္ခုပါဏအမည်ရှိတဲ့ယဟန်တော်တပါးကိုအာရပအာယုံရှိစုအကြောင်းပြု၍ကတိပိကရုဏာရှိတာမေတ္တာအခြင်းကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းမနောပုဗ္ဗင်္ဂမဓမ္မမနောတိဋ္ဌာမနောမယာမနတာစေပတုဒေနဘာတိဝါကရောတိဝါတတောနံဒုက္ခမနွေတိသက္ကဝဝဟတောပဒံဆိုတဲ့ဒီဃာတာပုဂ္ဂိုလ်သုံးလောကတောတသဗ္ဗညုမြတ်စွာဘုရားသည်ဒါဝတိကြည်မွန်စေတုံရွှေကြောင်တော်မှာကိန်းအောင်မွေရောစံကြောတော်မူတဲ့အချိန်သက္ခုကာလအမည်ရှိတဲ့ယဟန်တော်တစ်ပါးကိုအကြောင်းပြုပြီးတော့ဟောကြားတော်မူခဲ့ပါတယ်ဥဒ္ဓံတို့သာသနာတော်မှာသင်္ချာခဲ့တဲ့သက္ခုပါဠိဆိုတဲ့ယဟန်တော်တစ်ပါးရှိအဲဒီယဟန်တော်ကအဓိဋ္ဌံစိတ်ထားနဲ့ပြည့်စုံသူတဲ့ဒါစိတ်ထားနဲ့ပြည့်စုံသူအဓိဋ္ဌံစိတ်ထားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီတော့အဓိဋ္ဌံဆိုတာဘာလဲဆိုရင်လိုက်ဆိုကြည့်ရည်ရွယ်အညာကိစ္စများကိုရည်ရွယ်အညာကိစ္စများကိုမရွေ့မရှာစိတ်မာထားပညာအဓိဋ္ဌံရည်ရွယ်အညာကိစ္စများကိုမရွေ့မရှာစိတ်မာထားပညာအဓိဋ္ဌံရည်ရွယ်အညာကိစ္စများကိုမရွေ့မရှာစိတ်မာထားပညာအဓိဋ္ဌံရည်ရွယ်ထားတဲ့ကိစ္စတွေကို
ရွေးရှားမသွားအောင်ခိုင်ခိုင်မြဲမြဲမိမိပိတ်ထဲမှာစွဲထားလိုက်တာကိုအဋ္ဌိဌံလို့ခေါ်တယ်တဲ့။ယင်းကြီးပြုလုပ်မဲ့ကိစ္စတစ်ခု၊ရွေးရှားသွားမှုမရှိအောင်လို့ခိုင်ခိုင်မြဲမြဲဒီလိုကိုတော့ဖြစ်အောင်လုပ်မယ်လို့မရွေးမရှားသွားအောင်ပိတ်ထဲမှာစွဲစွဲမြဲမြဲထားတာကိုဘာလို့ခေါ်လဲ။အဋ္ဌိဌံလို့ခေါ်တယ်။အခုကျမှတုံးနေကြတယ်။ အကိုရဲ့တတ်တတ်လို့အဋ္ဌံခုံတော်ပတိဗနည်းရဲ့အဋ္ဌံလို့အဋ္ဌံနေတုံးကြတယ်ပေါ့အဲ့ဒီအဋ္ဌံဆိုတာကမိမိပြုလုပ်လို့တဲ့ကိစ္စတစ်ခုခုဘယ်လိုကိစ္စမျိုးကိုမဆိုတဲ့ကိုလုပ်ခြင်းတဲ့ကိစ္စတွေကိုရွေးရှားမသွားအောင်လို့မရင်မရန်ကြောက်တာတန်လို့ခိုင်ရဲနေအောင်လို့မိမိရဲ့စိတ်ထဲမှာစွဲစွဲမြဲမြဲထားလိုက်တာကိုအဋ္ဌံလို့ခေါ်တယ်အဲ့ဒီအဋ္ဌံစိတ်ချရှိရင်တရားရနိုင
အခုဦးဇင်းတို့ဒီစက္ကုပါဠိမထေဆိုရင်အဋ္ဌကံစိတ်ထားနဲ့ရှင်းသွားတာတဲ့သူ့ရဲ့ရှင်းပုံလေးကလည်းနမူနာယူပြကောင်းပါလေဦးဇင်းတို့မြတ်စွာဘုရားရှင်ပွင့်တော်မူခြင်းတုန်းကတာဝတိကြီးမှာမဟာသုဝနာလို့ခေါ်တဲ့တထေးတွေ့ကြီးတယောက်ရှိအဲဒီမဟာသုဝနာကအိန္ဒြေတန်ချပြီကာမကြံမြင့်တော်လည်းပဲသာသမီတရားမှမရလို့တနည်းတော့တော်လံကကြီးတစ်ခုဖြတ်သွားရင်နဲ့အဲ့ဒီတောအုပ်ထဲမှာတောသူတစ်ပင်ကြီးတစ်ပင်ကိုတွေ့တယ်တဲ့တောအုပ်ထဲမှာအမြင့်ဆုံးတောအုပ်ထဲမှာအခက်လက်တွေအဝေဆုံးအကြီးဆုံးလို့ခေါ်တဲ့တောသူတစ်ပင်ကြီးတွေ့လူကအဲ့ဒါကြီးတွေ့ပြီးတော့ဒီတစ်ပင်ကြီးကအင်မတန်ကြီးကျယ်တဲ့ခန္ဓာတွေဧကန္တတော့ရုပ်ကသွန်းတအူးဦးဒီမှာနေလိုက်မယ်ခြင်းနဲ့ငါပူဇော်အောင်မှာပဲဆိုပြီးတော့အဲ့ဒီပြန်ရောက်လာတဲ့အခါအလုကမတွေကိုခေါ်ပြီးတော့သူကအဲ့ဒီသစ်ပင်ကြီးရဲ့အခြေမှာပုံကတိုင်းဝန်းခံလိုက်ပြီးတော့တဲတွေနဲ့ဖြည့်တန်းနေတဲ့ပူဇော်တခွန်ကုတ်ကားတွေတန်းပြီးတော့အရှင်ယုံကျွန်းနဲ့မင်းအကျွန်ုပ်သာသမီရလိုပါတယ်အကယ်၍မြတ်သာသမီရမယ်ဆိုရင်အရှင်ယုံကျွန်းနဲ့မင်းကိုဒီကျခံခံနာနာကျွန်ုပ်ပူဇော်ပါမယ်လို့အဲ့ဒီလိုယုံကျွန်းနဲ့ကိုတိုင်တယ်ခဲ့ပြီးတော့သူကပြန်ခဲ့ဒီလိုပြန်ခဲ့ပြီးမကြခင်မှာပဲသူရဲ့ဇနီးတွေမှာကိုဝင်ရတယ်တဲ့ကိုဝင်ရတဲ့အခါကျတော့သူလည်းသိရောဇနီးတွေအတွက်ကိုဝင်အောင်ရှောက်ကိုပေးပြီးတော့ကောင်းကောင်းမွန်မွန်ရှောက်ရှောက်ထားကိုနန်းလုံးဆယ်လမ်းမြောက်တဲ့အခါကျတော့တန်းတယောက်ကိုဖွားမြင်နေသူကတော်ရင်မှာသစ်ပင်ကြီးတစ်ပင်ရှိအဲ့ဒီတော်ရင်ကသစ်ပင်ကြီးတော့ဆိုသစ်ပင်ကြီးကိုရှောက်ရှောက်ထားတဲ့အတွက်ကြောင့်မလို့ဒီသားကလေးငါရတာပဲဆိုပြီးတော့အဲ့ဒီတားလေးကိုပါဠိလို့အမည်ပေးတယ်တဲ့ဒါလို့အမည်ပေးပါဠိပါဠိဆိုတော့စောင့်ရှောက်ဘူးလို့အဓိပ္ပာယ်ရတယ်အဲ့ဒီပါဠိဆိုတဲ့ကလေးလေးမွေးပြီးတော့မကြဘူးတဲ့နောက်တခါတားတရားကိုထပ်ပြီးတော့ရပြန်နေအဲ့ဒီတားကိုလည်းပဲပါဠိလို့ပဲအမည်ပေးတယ်ပရမတားကိုတော့အကြီးကောင်ဖြစ်တဲ့အတွက်မဟာတာလဒုတိယတားကိုတော့အငယ်ကောင်ဖြစ်တဲ့အတွက်သုလတာလလို့တားနှစ်ယောက်ရအဲ့ဒီတမ်းရအရွယ်ရောက်တဲ့တအိမ်တော်ခြားထားပေးပြီးတော့မကြခင်မှာပဲမိဘနှစ်ပါးခုံပါသွားတယ်မိဘလေးပိုင်ဆိုင်ခဲ့တဲ့စီစဉ်ချမ်းသာအပြာပြာနဲ့မဟာတာလသုလပါဏညီကုံယောက်အိမ်တော်ဥသိပြီးတော့စီးပွားဥစ္စာရှာဖွေလုပ်ကိုင်ရတယ်ဇနီးမယားတွေနဲ့သမီးသားတွေနဲ့ပြည့်ပြည့်စုံစုံကြွကြွဝဝချမ်းချမ်းသာသာနေထိုင်ကြတယ်တဲ့ဆိုတော့အဲ့ဒီလိုနေထိုင်ကြတဲ့အချိန်မှာသုံးတော့ကဆိုတာတပည့်ညုမြတ်စွာဘုရားကဘုရားအဖြစ်တော်ရောက်ခဲ့ပြီးတော့အနာတပိတ်တစ်ခါကြီးကိုသင်လျှောက်ခြင်းနဲ့သာဝတိကြီးနာကိုကြွာလာပြီးတော့သာဝတိကြီးဘိနာကဇေဒွန်ကျောင်းတော်မှာတရင်သုံးနေတော်မူတယ်တဲ့ဘုရားရှင်ဇေဒွန်ကျောင်းမှာတရင်သုံးနေတော်မူတဲ့အခါတရားဟောကြတယ်ဆိုလို့ရှိရင်တရားနာပရိသတ်ကနေလည်းမဆက်ညာလည်းမဆက်သွားကြလူခုနှစ်ကလေးရှိတဲ့အထက်က၅ကလေးအရိယာအရိယာဘယ်လောက်ရှိနာဂရေရှိတယ်အဲ့ဒီနာဂရေအရိယာပုဂ္ဂိုလ်တွေကအလုတ်နှမျိုးပဲရှိတယ်တဲ့မနေ့ကကျတော့အလူဒါနကိစ္စတွေချက်ပြုတ်လောင်လူသွန်ကျွေးတော့ညနေရောက်ပြီဆိုလို့ရှိရင်တို့တို့ကတာဏတာတို့အဝတ်ပင်ငန်းတို့စီမီတို့လက်ဆွဲပြီးတော့ကျောင်းကိုသွားတရားနာကြလူကြတန်းကြတဲ့မနေ့ကကိစ္စညနေကိစ္စဒီနှမျိုးပဲတို့လုံးကြအဲ့တော့ညနေတိုင်းရောက်ပြီဆိုတာနဲ့သာဝတိမြို့ထဲမှာလောက်လောက်ရွာရွာနဲ့လူတွေအိမ်ကထွက်ပြီးတော့ဘုရားကျောင်းတော်ရှိတဲ့ဘက်ကိုသွားညာကမှာတရားနာကြတရားပွဲပြီးမှအိမ်ကိုပြန်ကြအဲ့ဒီလိုနေစဉ်နဲ့မြလူတွေသွားနေတာကိုမဟာပါဠိတွေ့တဲ့အခါကျတော့မြေကြီးတယ်ခင်ဗျားတို့ဘယ်သွားတာလဲဘာလုပ်ကြတာလဲအာကျွန်တော်တို့ဟိုမှာသာဝတိကြီးအနီးလမ်းမှာရှိတဲ့ဇေရုံကျောင်းမှာမြတ်စွာဘုရားတရင်ပုံးနေတယ်အဲ့ဒီမှာညစဉ်ညတိုင်းတရားဟောနေလို့တရားသွားနာတာဟာဒီလိုဆိုရင်ကျွန်တော်ကလိုက်မယ်ဆိုပြီးတော့မဟာပါဠိတရားနာပရိသတ်ကြီးနဲ့လိုက်သွားပြီးတော့ဟိုအစွန်အဖျားတဏှာကနေတရားနာ
ရသောအပြာရှင်လို့ဆိုတာနဲ့တရားဟောပြီဆိုလို့ရှိရင်တရဏဂုံသီလပဋိသစတဲ့ရှေးကပြုခဲ့မှုတဲ့အကြောင်းလူတွေကိုကြည့်ပြီးတော့တရားဟောပါတယ်ဒီပုဂ္ဂိုလ်ကတရဏဂုံသီနိုင်လဲဆိုရင်တရဏဂုံသီနိုင်အောင်တရားဟောတယ်ဒီပုဂ္ဂိုလ်ကသီလသောက်သီနိုင်လဲဆိုရင်သီလသောက်သီနိုင်တဲ့အထိတရားဟောပေးတယ်ဟောဒီပုဂ္ဂိုလ်တယောက်ကတော့ယံဖြစ်နိုင်တယ်လို့ကလားလားရှိရင်ယံဖြစ်လောက်တဲ့အထိတရားတွေကိုမြတ်စွာဘုရားဟောပေးတယ်တဲ့ဒီနေ့ဟောပရိစ္ဆာအစွန်ချမ်းသာနေပေမဲ့လို့မဟာဓမ္မမဟာပါဠိလို့ခေါ်တဲ့အမျိုးသားပရိသတ်အစွန်ချမ်းမှာနေပေမဲ့လို့မြတ်စွာဘုရားရှင်ကဉာဏ်တော်ထဲမှာအဲ့ဒီပုဂ္ဂိုလ်မြင်လိုက်တော့ဩသူဒီယဟန်ကိုဒီတရားအားထုတ်တဲ့ပုဂ္ဂိုလ်ပဲ။ဟာသူ့ကိုတော့ယဟန်ဝတ်တဲ့အသည့်ရအောင်လို့တရားဟောပေးမယ်ဆိုပြီးတော့ဒါနကထာသီလကထာတေကကထာကာမနာအာတိနောဩကာရံတံတိလေတံနိခမ်းမိအာနိတံတံလို့ခေါ်တဲ့ကထာခုနှစ်ပါးတရားစကားတွေကိုမြတ်စွာဘုရားဟောကြားတော်မူတယ်အရင်ဆုံးဒါနကြောင့်ကိုဟောဒါနဟောပြီးတော့သီလကြောင့်ကိုဟောနောက်ပြီးတော့တက္ကကတာဒါနသီလကုသိုလ်ပြုနတ်ပြည်ရောက်နိုင်မယ်လို့နတ်ပြည်စိတ်ချမ်းသာတွေကိုဟောဟောပြီးတဲ့အခါကျမှကာမနဲ့အာဒီတော်နတ်ပြည်စိတ်ချမ်းသာလည်းပဲကာမဂုဏ်ဖြစ်တဲ့အတွက်အပြည့်များလာတယ်ဆင်းရဲဒုက္ခကများပြီးတော့ချမ်းသာသူကနည်းနည်းလေးရဲ့အဲ့တော့ကာမဂုဏ်ကတက်မဲ့ကိုမကောင်းဘူးဆိုပြီးတော့ကာမဂုဏ်ရဲ့အပြစ်ကိုပြအဲကာမဂုဏ်အပြစ်ပြပြီးတော့ဒီကာမဂုဏ်တို့ရဲ့ယုံညံ့မှုတွေညှဉ်းနှောင်းပုံတွေကိုဆက်ပြီးဟောယုံညာမှုဉာဏ်နာမှုတွေဟောပြီးတော့မှအဲ့ဒီကာမဂုဏ်ကထွန်းရောက်ရင်ဘယ်လိုချမ်းသာတယ်ဆိုတော့ကာမဂုဏ်ကထွန်းရောက်မှုနိခမ္မရဲ့အကျိုးသက်တရားတွေကိုဟောပြလိုက်တော့တရားပွဲမှာနာကြားနေတဲ့မဟာပါဠိစဉ်းစားလိုက်တယ်ငါသည်အိယတိတောင်လူပေါင်းမှနေလို့တော့ဒီတရားတွေကိုပြည့်စုံစွာကျင့်နိုင်မှာမဟုတ်ဘူးစိတ္တမအောင်နဲ့မြတ်စွာဘုရားဟောတဲ့တရားတွေမှာလူတွေလူတွေသိသွားကြတာတွေအများကြီးရှိတယ်အဲ့ဒီသိသွားတဲ့လူတွေဟာမိမိတို့ချစ်ခင်လာပါလေဆိုတဲ့သတိမြာသမိသားနဲ့ဈေးဘွားဥစ္စာအကုန်လုံးကိုစွန့်ထားခဲ့ရတယ်။နောက်ဆုံးကြည့်လိုက်မယ်ဆိုလို့ရှိရင်ကိုယ်ပိုင်တဲ့ခန္ဓာကိုယ်ကြီးတော်မှကိုယ်စွန့်ထားခဲ့ရတယ်တဲ့။ပေသွားတဲ့အခါကျတော့ဆွေမျိုးတွေဥစ္စာတွေချင်းစွန့်ရတာမဟုတ်ဘူး။သူ့ခန္ဓာကိုယ်တော်သူစွန့်ခဲ့ရတာတဲ့။ဘယ်သူပဲသေသေးဒီခန္ဓာကိုယ်ကြီးကိုချစ်လာပါရဲ့ခင်လာပါရဲ့ကောင်းလာပါရဲ့ဆိုလို့တမလွန်ဘဝယူသွားလို့မရဘူး။ရှိတဲ့ဘဝမှာပဲစွန့်ထားခဲ့ရတယ်အဲ့ဒီတော့မထူးပါဘူးနောင်စွန့်ရမယ်အတူတူအခုတည်းကစွန့်ပြီးတော့ယဟန်ကိုတရားအထုတ်တော့မယ်တဲ့ဦးဇင်းတို့တရားဓမ္မတွေလည်းပဲစဉ်းစားကြည့်ပေးပြီဆိုလို့ရှိရင်ဒီကန္တာကိုကြီးမထားခဲ့ရဘူးလားထားခဲ့ရမယ်ယူသွားလို့ရပါမလားမရဘူးလိုက်ကိုကြီးကိုပင်ကိုနောက်တွင်အစင်မလိုက်ကြီးကိုပင်ကိုယ်နောက်တွင်အစင်မလိုက်ကြီးကိုပင်ကိုနောက်တွင်အစင်မလိုက်ကြီးကိုခန္ဓာကိုယ်တော်ကိုနောက်ကိုလိုက်ရလားကျန်တဲ့ဆွေမျိုးတွေဥစ္စာတွေဆိုတာကတော့ပြောစရာလိုသေးလားမလိုတော့ဘူးတဲ့အကုန်လုံးဟာထားခဲ့ကြရတာရှိသေးတယ်အဲ့တော့အခုထားရမယ့်အတူတူနောင်လည်းပဲထားရမယ်အတူတူကုတဲ့ကထားပြီးတော့ငါတော့တရားအထုတ်မယ်ဆိုပြီးတော့မြတ်စွာဘုရားကခွင့်တောင်းတဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်ကိုယဟန်ပြုပေးပါယဟန်ဘဝနဲ့တရားအထုတ်ချင်ပါလေလို့ပြောတော့မြတ်စွာဘုရားကမဟာပါဠိအသင့်မှာတိုင်နေစရာဆိုလို့ရှိသေးသလားခွင့်တောင်းစရာဆိုလို့ရှိသေးသလားလို့တပည့်တော်မှညီငယ်တယောက်ရှိပါတယ်ဗျာအဲ့လိုဆိုရင်သူကခွင့်တောင်းကြည်အောင်ဆိုတော့မှအိမ်ကိုပြန်လာပြီးတော့ညီငယ်သူလပါဠိကိုတိုင်နေတဲ့မာကြီးသူလပါဠိနာဒီကလေးဘုရားဟောတဲ့တရားတွေကိုနာကြားခဲ့ပြီးပြီအဲ့ဒီတရားတွေကိုလူဘဝမှာနေပြီးတော့ပြည့်ပြည့်စုံစုံကျင့်နိုင်မှာမဟုတ်ဘူးအဲ့တော့ငါယဟန်ဝတ်ပြီးတော့တရားအထုတ်ခြင်းနဲ့ငါကိုခွင့်ပြုပါဆိုတော့ညီငယ်ကလည်းခွင့်မပြုနိုင်ဘူးညီကိုညောက်ချစ်ချစ်ခင်ခင်မိဘကြံခဲ့တဲ့ပစ္စည်းဥစ္စာတွေထိမ့်ပိန်ပြီးစားဆောက်ပြီးတော့နေကြတာအကိုကြီးတဲ့ကျွန်တော်ရဲ့အမေအဖေတွေမရှိကြတဲ့အခါအကိုကြီးကိုအဖေလိုပဲအမေလိုပဲသဘောထားပြီးတော့ရိုသေရတဲ့သုံးပါးစကားတွေနားထောင်ရတယ်အခုအကိုကြီးကကျွန်တော်ကိုစွန့်သွားပြီးတော့တရားအထုတ်မယ်ယဟန်ဝတ်မယ်ဆိုတော့ကျွန်တော်ကိုဆုံးမတတ်တဲ့ဘယ်သူရှိတော့မလဲ။မေပါသေးတဲ့အကိုကြီးရဲ့တရားအမထုတ်ပါနဲ့အောင်။အသက်ရွယ်ကြီးရင်တဲ့အခါရောက်တော့မှတရားအထုတ်ပါလို့ညီငယ်ကတရားအမထုတ်ပြခြင်းလို့တားမြစ်ပေးမယ်လို့အဖိုးကပြောကြတယ်။ဇရသစ္စရိတံဟောတိဟထပါဒအနတဝံယတ္တတော်ဝိဟတဓမ္မောနာမည်သုလပါဠိတရတရားနှိပ်သက်ခံရတဲ့အတွက်ကြောင့်မို့လို့
ကိုယ်နဲ့ကိုယ်ရှိတော့မှကိုယ်မတဲ့နိုင်ကိုယ်အလိုကျမဖြစ်နိုင်တဲ့အခြေရောက်မှမင်းတရားအထုတ်ပါလို့ပြောရလိုက်တာကွာတဲ့ပုံမင်းလာပြီဆိုလို့ရှိရင်ကိုယ်နဲ့ကိုယ်ရှိတော့ကိုယ်အလိုမလိုက်နိုင်တော့ဘူးတဲ့ကိုယ်နဲ့ကိုယ်ရှိတယ်ကိုယ်အလိုလိုက်နိုင်သေးလားမလိုက်နိုင်ဘူးခြေတော်ကလေးတော်မှဒီတဲ့နဲ့ရောက်အောင်ဆိုလှမ်းချလိုက်တာဟိုဘက်ကိုလွှဲကြသွားလူကရန်ကြသွားသေးတယ်အဲ့ဒါကိုလှမ်းတင်လိုက်တော့ထိမ့်လိုက်တဲ့လက်ကလည်းပဲဆွဲစရာတစ်ခုလှမ်းဆွဲလိုက်ပြီးမှမမီတော့ဘူးအောက်ပြုတ်ကြကိုယ်နဲ့ကိုယ်ရှိတော့မှကိုယ်အလိုကိုမလိုက်နိုင်တော့ဘူးတဲ့ဘယ်သူကငါအလိုလိုက်ပေးနိုင်အောင်မလဲအရင်လေကုန်ခန်းနေကမှတရားအထုတ်ရမယ်ဆိုတော့ဘယ်လိုတော့ဖြစ်နိုင်တော့မလဲမင်းမတားမနဲ့ငါယဟန်ပြူတော့မယ်အဲ့လိုညီလေးကိုပြောခဲ့ပြီးတော့မြတ်စွာဘုရားကြောင်းတော်ကိုထွက်လာပြီးတော့ယဟန်ပြူယဟန်ပြူပြီးတော့သူ့ရဲ့ဥပ္ပစ္စေဆရာနာမှာငါးဝါတိုင်တိုင်ပြီးတဲ့ပြီးတိုင်းပဲအတိညာဉ်လေးရအောင်လို့ဒင်းယူမှုစိတ်ကမှုတွေပြုပြီးတော့ငါးဝါတိုင်တော်မြောက်သွားရောမြတ်စွာဘုရားထံသွားပြီးတော့လျှောက်တဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဟောဒီသာသနာပေါင်းမှာလောကရာလုံနှံဘယ်နှမျိုးရှိပါတယ်မြတ်စွာဘုရားဒီလိုလျှောက်လိုက်တော့မြတ်စွာဘုရားကချစ်တာငါဘုရားရဲ့သာသနာတော်မှာလောကရာအလုံးနှမျိုးပဲရှိတယ်ဂန္ဓဒူရဝိပဿနာဒူရအလုံးနှမျိုးရှိတယ်အကျဉ်းပြကန္တဒူရဒူရဘာလဲဝိပဿနာဒူရဒူရဘာလဲကန္တဒူရဒူရကจิตာငါဘုရားဟောကြားတဲ့ဒီတရားဒေသနာတော်ဒီကိုမိမိစွန့်နိုင်ဘလားမိမိဉာဏ်ရည်ရှိဘလားသင်ယူနေမဲ့ကြက်မှန်နေမဲ့ပြန်နေပြီးတော့ပို့ချမယ်ဟောပြောမယ်နားယူနေမဲ့ဆိုရင်အဲ့ဒါကန္တဒူရသာပင်နဲ့အလုပ်လို့ခေါ်တယ်တဲ့သာပင်တွေကိုသင်ယူတယ်ကြက်မှတ်တယ်ကျမ်းမှပြီးတဲ့အခါမိမိတက်ပြီးဆိုတော့ပြန်လဲပြီးတော့သင်ပေးတယ်တရားဟောတယ်တရားနာတယ်ဆိုတာဂန္ဓဒူရစာသင်တဲ့အလုပ်ထဲမှာပါတယ်တဲ့အခုတရားဟောတယ်တရားနာတယ်ဆိုတာလည်းဘယ်အလုပ်မှာပါလဲစာသင်တဲ့အလုပ်ထဲမှာပဲပါတယ်တရားဟောတယ်ဆိုတာသင်ပေးတာတရားနာတယ်ဆိုတာသင်ယူတာတဲ့ဂန္ဓဒူရအဲ့ဒီဂန္ဓဒူရကနေပြီးတော့ဝိပဿနာဒူရကြတော့မိမိခန္ဓာမှာညာတွင်ပြီးတော့ရှုမှတ်ပွားများအပ်သောဝိပဿနာအလုပ်ကိုလုပ်နေတာဒီဝိပဿနာဒူရလို့ခေါ်တယ်။အဲဒီဟောပြောချက်တွေကိုနာကြားပြီးတော့မှဒီလိုဒီလိုရှုရတယ်ဒီလိုဒီလိုမှတ်ရတယ်ဆိုတာသိပြီးတော့ကိုယ်တိုင်ကိုယ်ကျရှုမှတ်ပွားများအထောက်တာကိုတော့ဘာလို့ခေါ်လဲဝိပဿနာဒူရသာသနာပေါင်းမှာနေတဲ့ရှင်ယန်းတွေလုပ်တရားအလုပ်ဘယ်နှမျိုးရှိလဲ။နှမျိုးပဲရှိတယ်။သာသင်ရင်သိမသိရင်တရားကျင့်တယ်ဒီနှမျိုးရှိတယ်။အဲဒီနှမျိုးတွေကဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်အသက်အရွယ်ကြီးမှယဟန်ဖြစ်လာသူဆိုတော့စာမတင်နိုင်တော့ဘူးဗျာတရားပဲအထုတ်ပြရသေးတပည့်တော်နဲ့ကိုက်ညီမဲ့ကမ္မထံကိုတပည့်တော်ကိုပေးတော်မူပါဗျာအဲ့လိုမြတ်စွာဘုရားတန်ကမ္မထံတောင်းတော့မြတ်စွာဘုရားကသူ့ကိုယဟန်တာဖြစ်လောက်တဲ့အထိကမ္မထံတရားတွေပေးကမ္မထံနဲ့မြတ်စွာဘုရားတန်ကယူပြီးတော့သူနဲ့အတူတကလိုက်ပြီးတော့တရားကျင့်နိုင်မဲ့သတင်းသုံးဖက်ကြီးရှာလိုက်တော့သတင်းသုံးပေါ်အပါ60ရာရဲ့လေအဲ့ဒီအပါ60ကိုခေါ်ပြီးတော့ဝေလံဒီကောင်တဲ့ပစ္စံတဲ့ရွာကြီးဒီရွာတို့ရောက်အောင်ကွာအဲ့ဒီရွာကိုရောက်တဲ့အခါကျမှဒီရွာကိုအမိပြုတ်ပြီးတော့ဆွန့်ခံတွဲစားလိုက်တော့လူတွေကဝို့အချင်းနဲ့ပြည့်စုံတဲ့ယဟန်တွေအိန္ဒြေတန်ပတ်ကြီးရှိတဲ့ယဟန်တွေဆိုတော့ရှင်ယောသရာပြည့်ပြီးတော့အရှင်ဘုရားတို့ဘယ်ကိုဒေတာစာရင်ကြွချင်မလို့လဲဗျာအေးငါတို့ချမ်းသာရမှာတရားကျင့်သုံးမလို့ပဲလို့အမိကြီးလိုက်တော့မှလူတွေကလည်းနားလည်လိုက်ကြဩသူတို့ဝါဆူဝါကပ်ကိုနေရာချနေတာကိုအရှင်ဘုရားတို့တခြားဘုံမကြွပါနဲ့တပည့်တော်တို့ယွမ်းနာမှာပဲတရင်တုံးပါဗျာတပည့်တော်တို့နေလို့ထိုင်လို့အရှင်ပြေအောင်ကျောင်းလေးလည်းဆောင်ပေးပါမယ်ဗျာအရှင်ဘုရားတို့ကိုအကြောင်းပြုပြီးတော့တပည့်တော်တို့ဒါနကောင်းမှုတွေလည်းပြုနိုင်ပါလိမ့်မယ်တရဏဂုံတိနာတွေလည်းခံယူဆောက်တည်နိုင်ပါလိမ့်မယ်ဒါကြောင့်အရှင်ဘုရားတို့ဒီမှာဝါဆိုဝါကတ်တော်မူပါဗျာလို့လျှောက်ထားတော့ဇဂုပါဒမထေရကြီးဥဆောင်နဲ့မဟာပါဠိဥဆောင်နဲ့ရဟန်းတော်တစုကောင်းပါပြီလို့လက်ခံလိုက်ပြီးတော့အဲ့ဒီနေရာမှာဝါဆိုဝါကတ်သတင်းသုံးကြပြီတဲ့ဝါဆိုလက်ကြီးကျော်တည့်ရက်နေ့ရောက်ဝါဆိုကံဤအချိန်ကိုရောက်လာတဲ့အခါကျတော့မဟာပါဠကနေပြီးတော့သူနဲ့အတူတကွသတင်းသုံးပဲရန်တော်ပါ60ကိုခေါ်လိုက်ပြီးတော့နိုင်ရှင်တို့တဲ့သင်တို့ဟောဒီဝါတွင်မှာဘယ်လိုနေထိုင်ကြမလဲဣရိယာပုတ်ဘယ်နှပန်းနဲ့တရားကျင့်သုံးကြမလဲလို့မေးလိုက်တော့ကျန်တဲ့ရန်တော်တွေကဖြေတဲ့အရှင်ဘုရားတပည့်တော်တို့ဟောဒီဝါတွင်မှာဣရိယာပုတ်၄ပါးနဲ့တရားရှုနေပါမယ်တဲ့ဣရိယာပုတ်ဘယ်နှပါးလဲ၄ပါးဒါတွေတဲ့လေပလျောင်ထိုင်ရသွားဒီဣရိယာပုတ်၄ပါးနဲ့တပည့်တော်တို့တရားကျင့်သုံးပါမယ်လို့လျှောက်တော့ငါရှင်တို့မိမိရွရွပေါ့ပေါ့ဆဆမနေကြနဲ့မြတ်စွာဘုရားထံတော်မှာသင်တို့ကမ္မထံယူလာကြတာ
แล้วก็พระอาจารย์ก็เตียนเนี่ยมาเนี่ยไปไหนนะเตียนไม่อยากเห็นแล้วก็พระอาจารย์ก็เนี่ยไปอ๋อบรรลุมาบรรลุไหนบุได้จากมูลุเล่นหลวงพ่อบอกท่านมันนี่จะเนี่ยเตียนนั่งลงเชียงลงจ้าหลวงอวาระไปรอเชียงนอริกาเตียนชอบเดชเชียงพระเชียงพระก็อิริยาบถวันนี้มาเนี่ยก็รอไอ้อิริยาบถต้องมาเนี่ยเตียนเชียงเมย์เนี่ยสู้กันจะบ้าไม่ยอดว่าอุลาย่อตัวเด็ก มันก็เราอิริยาบถตรงมาเนี่ยไปเตียเชี่ยไม่ก็รอเชี่ยพี่ไปตรงมาเลยก็รอไทยนายยะใจตัวอะไรที่อิริยาบถตรงมาเนี่ยไปเตียเชี่ยไม่ก็เลยเอาเนี่ยตัวอิริยาบถกูงามตรงนอกูเนี่ยเจ้าเนี่ยท่านเลยจานเนี่ยเอเชี่ยเนี่ยเป็นมาเลยจานเอเชี่ยเนี่ยตัวโบราณเนี่ยถ้าจะมุดเลี้ยงเนี่ยอิริยาบถกูงามตรงนอกูเนี่ยไทยนายยะเดตัวอะไรตัวอิริยาบถตรงมากูเป็นงามตรงนอกเมย์ เอริตรงมาเนี่ยเป็นมันไม่มีหรอกมาบอกมาจากนาเดียเจียนตรงมีที่เราเรียกว่าก้ามาบินยาเช่นเดียวกันเลยเป็นเช่นเดียวกันเย่ซึ่งเจียนอันใดเจียนตรงมาจะดีดอรุเลยเป็นอริยาบุญนิบาเนี่ยมีอาตาสวัสดิ์เจียนตรงบิดออาตุนิบาเมนุอติสิวงคามิดอโคกรรมฐานยองนิบาโคตรินตรงเจียนนั่นเราชูว่าอะไรจ้าเนี่ยว่ากันนาเดลเลยยาวได้ยอมมหาปานาเย่เมียนลงงานนิบิดอเมียยีริยูจ้าลาเร่เนี่ย เนี่ยลงอาภารีอยู่จ้ะเนี่ยยี่เรียอยู่จ้ะเลยบางทีเราเนี่ยเราเนี่ยลงกูลีทูลูเนี่ยเนี่ยลงลีทูเนี่ยตัวเนี่ยลงเองกันเนี่ยยี่เรียอยู่จ้ะจ้ามาจ้ามาเนี่ยหลังเราที่นู่นมันเนี่ยส่งงานจ้าบุจ้าบีโร่เลยเป็นนายอ๋อเนี่ยยี่เรียอยู่จ้ะนี่ได้ดูอาเชียนพี่อาบางทีเราเนี่ยงานเนี่ยลงลีทูลูเนี่ยยี่เรียอยู่จ้ะนี่ได้อาเชียนพี่อาเนี่ยจะวิ่งเราดูกูที่ว่าเรื่องงานเทศกาลเดียวกันอารมณ์ชี้เจ้าจ้าบ้านนับว
ဒီလိုနဲ့ကွက်ပေးလိုက်ရောတခြားရန်တို့တွေဆုံးခံချောင်းနဲ့ဒီသေးသမားနဲ့တွေ့တော့ပြောပြအဲလိုပြောပြလိုက်တော့သေးသမားကစီချက်ပြီးတော့ပေးလိုက်တယ်တဲ့စီချက်ပေးလိုက်တော့အဲ့ဒီစီကိုနှာခေါင်းကနေထည့်ရမှာနှာခေါင်းကနေထည့်လိုက်လို့ရှိရင်တခါထည့်တာနဲ့အဲ့ဒီမျက်လုံးမျက်ရည်ယူကြတာတွေကြောက်နေမြင်ဒီလိုလျှောက်လိုက်တဲ့အခါကောင်းပြီဆိုပြီးတော့စီကိုယူလာကြောင်းရောက်တဲ့အခါကျတော့မဟာပါလရဲ့နှာခေါင်းထဲကိုချက်မယ်ဆိုတော့ဩဇေတော်တရားဓမ္မတွေလျောင်းကြီးဣရိယာပုဂ္ဂိုလ်ရှောင်ထားတဲ့အခါကျတော့ထဲ့လို့လွယ်ပါမလားအဲထိုင်ရင်းတဲ့ပဲခေါင်းလေးကိုမော့ပေးအဲ့ဒီကနေပြီးတော့ဒီလောင်းထဲ့လျောင်းပြီးတော့ထဲ့တယ်လို့ကြကြနန်းနာထဲ့လို့မရအပြင်ကိုပဲကြတာတွေကများတော့ဒီလက်ထဲ့ပြီးသွားရောမျက်လုံးအင်ကမျက်ရည်ကြတာတွေကရော့မသွားဘူးရက်မသွားဘူးတဲ့နောက်တစ်နေ့ဆုံးခံကြတော့မျက်လုံးအင်မျက်ရည်ကြတာတွေတွေ့တော့အရှင်ပြမတက်တာဘူးလားအေးမတက်တာဘူးဒီအတိုင်းပဲမျက်လုံးကမျက်ရည်တွေကြနေတော့မယ်အရှင်ဘုရားတပည့်တော်တို့ပေးလိုက်တဲ့ခြေဟာတခါတည်းနဲ့ကောင်းပါတယ်။အရှင်ဘုရားထိုင်ရက်ထဲတာလားတုံလုံးနဲ့ပြီးထဲတာလားမေးလိုက်တော့ရန်တော်တွေအကုန်လုံးတဘာမှမရှိတော့ဘူး။သူတို့ကျင့်ထားတဲ့အကျင့်လေးကိုလျှို့ဝှက်ထားတယ်တဲ့မပြောကြပြခြင်းဘူး။ဒါကြောင့်မို့လို့အလိုနဲ့တဲ့အနေနဲ့ပြောမပြခြင်းနဲ့အတွက်ကြောင့်မို့လို့ဘာမှမပြောပဲနဲ့နေတော့သေသမားကကျောင်းကိုလိုက်လာကျောင်းမှာတေချာကြည့်လိုက်တော့လျောင်းနဲ့နေရမတွေ့ရဘူးအဲ့ညာခင်းထားတယ်ဆိုတာမရှိဘူးတဲ့။အဲ့တဲ့နေရာမရှိတော့မှဧကန်နာဟောဒီကိုတော့မလျောင်းမင်းနဲ့ထိုင်ရက်သေးတဲ့ပြီထင်တယ်။ကြွားပြီးတော့မေးလျှောက်မေးလျှောက်တော့လည်းဟိုကအဖြေမပေးဘူး။အဖြေမပေးတော့မှသေသမားကပြောတယ်အရှင်ဘုရားခန္ဓာကိုမြတ်တာမှတရားကျင့်လို့ရမှာပေါ့။ခန္ဓာကိုကျမ်းမအောင်လို့အရှင်ဘုရားလျောင်းပြီးတော့ဖြစ်တဲ့ပါ။လျောင်းပြီးဖြစ်တဲ့မှာဟောဒီသေးကစွမ်းမှာအရှင်ဘုရားရဲ့မျက်ရူတဲ့အနာရောဂါပြောင်းမှာလျောင်းခဲ့ပါဘုရား။အဲ့ဒီလိုနဲ့ပြောလိုက်ရောမဟာပါဠိကကဲကောင်းပြီ။မင်းပြောတယ်လို့ငါလုံနိုင်မလုံနိုင်တိုင်မင်နိုင်အောင်မယ်တဲ့ဒါလုံနိုင်အောင်မယ်တိုင်မင်နိုင်အောင်မယ်တဲ့အဲဒီယောဂီကျောက်တက်မှာသူ့ရဲ့ဆွေမျိုးလည်းပဲတစ်စုံတစ်ယောက်မရှိပါဘူးညီကိုမောင်နှမသားချင်းဆိုတာမရှိပါဘယ်သူနဲ့တိုင်မင်မှာလဲဆိုတော့ခန္ဓာကိုယ်နဲ့တိုင်မင်မှာဗာနဲ့တိုင်မင်မှာခန္ဓာကိုယ်နဲ့တိုင်မင်မှာလျှောက်ပြီးတော့သေးသေးနဲ့မသေးသေးခန္ဓာကိုယ်နဲ့တိုင်မင်မယ်တဲ့ဦးဇင်းတို့ယောဂီတွေကိုယ်မှာအဲ့ဒီလိုဖြစ်လာပြီဆိုရင်ဘာနဲ့တိုင်မင်းလဲတိုင်မင်းမှာမဟုတ်ဘူးကဲပြလက်နိုင်မယ်ထဲတော့ဆိုဒီလိုပဲသွားမှာဟိုမှာတော့တိုင်မင်းပြခန္ဓာကိုယ်ရှိနေသေးတယ်တဲ့အမောင်ပါလာမင်းမှာဟောဒီအမျက်စိယောဂါဖြစ်လာပြီမင်းစိတ်ထဲမှာလည်းထောက်တည်ထားတယ်ဆုံးဖြတ်ထားတယ်အဘိဓမ္မာထားတယ်ဟောဒီဝါရင်သုံးလကာလပတ်လုံးလျှောက်ချင်းဣရိယာပုဂ္ဂိုလ်ရှောင်မဲ့ကြောမခင်းတော့ဘူးလို့မင်းအဘိဓမ္မာထားတယ်မဟုတ်လားအဲ့တော့မင်းမျက်စိကိုစောင့်ရှောက်မလားကိုအတိတ်ထန်ထားပြီးတော့ဖယားသာသနာအဆုံးမကိုစောင့်ရှောက်မလားသူ့ကိုယ်သူမင်းပြီတဲ့ကဲယောဂီတို့လည်းပဲကိစ္စတစ်ခုကြုံလာပြီ
66 ဘာအနာယောဂတွေကတစ်မျိုးတစ်မျိုးကြုံလာပြီဆိုရင်ဘယ်လိုမေးရမလဲဆိုတော့အမောင်အမိပေါ့ကိုယ့်ကိုယ်ကိုခေါ်လိုက်ခေါ်လိုက်ပြီးတော့ကဲနင်းဟောဒီယောဂကိုပဲစောင့်ရှောက်မလားဘုရားအဆုံးအမကိုပဲစောင့်ရှောက်မလားအဲ့ဒီလိုမေးကြည့်လိုက်ဘယ်လိုဖြေထွက်မလဲအဲယောဂစောင့်ရှောက်ယောဂလေးကောင်းမှတရားကျင့်လို့ရမှာစိတ်ကတခါတည်းပြော့ကြသွားတာနည်းနည်းလေးနှာတိချောင်းဆိုဆိုရင်တော့ပြော့မသွားဘူးလားပြော့သွားတာပဲအခုအဋ္ဌံစိတ်ထားနဲ့ပြည့်စုံတဲ့ပါဠိမတိမဟာပါဠိမတိကသူ့ရဲ့အဋ္ဌံစိတ်ထားနဲ့သူ့ပြန်ပြီးတော့မေးကြည့်လိုက်တယ်တဲ့သက္ကုနိဟာယံတိမမာယိတာနိသောတန်နိဟာယံတိတနိသောတန်နိဟာယံတုတေဝကာယောသတံတိတံဟာယတုတေဟလေတိတံကိဉ္စရဏပါဠိတတံပမိသတိသူ့ကိုယ်ကမေးလိုက်တဲ့စကားလေးတဲ့သူကတော့တရားကမတွေအလုံးလိုက်ဆိုကြည့်နိဗ္ဗာန်ညာနိဗ္ဗာန်ညာမျက်တိညာမျက်တိညာမုံဝါးသွားပါစေမုံဝါးသွားပါစေနိဗ္ဗာန်ညာနိဗ္ဗာန်ညာမျက်တိညာမျက်တိညာနိဗ္ဗာန်ညာမျက်တိသွားပါစေတဲ့နောက်ဆုံးဆုံးချလိုက်တာမနစ်တဲ့မြန်လိုလာတဲ့ဟောဒီမျက်လုံးလေးရှိမှသွားနိုင်မယ်လာနိုင်မယ်ဒီမျက်လုံးလေးအကူနေရတာဆိုပြီးတော့နှစ်ပဲမြန်လိုတဲ့ဟောဒီမျက်စိတွေမှုံဝမ်းရင်မှုံဝမ်းသွားပါစေ။အိုဆွေးရင်အိုဆွေးသွားပါစေ။ပြည့်စည်ရင်ပြည့်စည်သွားပါစေတဲ့လိုက်ဆိုကြည့်။ဘုရားဆုံးမဘုရားဆုံးမမေးရမေးရရှင်းရမြဲမြဲပေရှင်းရမြဲမြဲပေဘုရားဆုံးမဘုရားမမေးရမေးရရှင်းရမြဲမြဲပေရှင်းရမြဲမြဲပေဘုရားဆုံးမဘုရားဆုံးမမေးရမေးရရှင်းရမြဲမြဲပေရှင်းရမြဲမြဲပေကဲဒုက္ခန္တာကိုနဲ့တိုင်မြင်လိုက်လို့ထွက်လာတဲ့အတန်းနဲ့ငါမြစ်တယ်လားပါလဲဆိုတော့ဟောဒီမျက်စိတွေမှုံဝါသွားပါစေအိုဆွေးသွားပါစေပြည့်စည်သွားပါစေဖယားအတုံးမတွေကိုမမေ့မလျော့မပေါ့မစငါမြင်းမြင်းမြန်မြန်ကြင်ကြံမင်းလို့အဖြေထွက်လာတယ်တဲ့။ဒါစိတ်ထားလဲအဒိဋ္ဌံစိတ်ထားတဲ့။သူကဝါရင်းသုံးလားလျောင်းရင်းဥစ္စာပုဂ္ဂိုလ်ရှောင်ပြီးတော့ဣရိယာပုသုံးပါးနဲ့ပဲတရားကျင့်မယ်လို့စိတ်ထဲမှာပိုင်မထားဘူးလား။ပိုင်ကြတယ်အခုအနာယောဂနဲ့ကြုံလာပြီဒီမျက်စိကမျက်ရည်တွေကျနာကျင်လာအဲ့ဒီမျက်စိသက်သာအောင်မျက်စိကိုစောင့်ရှောက်တဲ့အနေနဲ့ကိုယ်စိတ်တဲ့သောက်တည်ဆုံးဖြတ်ချတဲ့ဆုံးဖြတ်ချက်ချတာတဲ့ဒီဣရိယာပုလေးပါးတဲ့ကတပါးပယ်ထားမှုကိုမဖြစ်တော့ဘူးမျက်စိပဲမှုံရင်မှုံသွားပါစေမျက်စိတွေအိုဆွေးသွားပါစေမျက်စိတွေပြည့်စည်သွားပါစေငါတော့ဘုရားအဆုံးအမကိုပဲမမေ့မလျော့မပေါ်မစကျင့်တော့မင်းမျက်လုံးကိုမတောင်းလျှောက်ဘူးဘုရားအဆုံးအမကိုပဲတောင်းလျှောက်မင်းတဲ့အဲ့ဒီလိုအဋ္ဌကံသိကြလေးမွေးမြူလိုက်တယ်အားလုံးဆိုကြည့်ပါအောင်နိဗ္ဗာန်အညာကိုလက်မြာအင်အားလျော့ပါစေနိဗ္ဗာန်အညာကိုလက်မြာကိုဆွေးသွားပါစေနိဗ္ဗာန်အညာကိုလက်မြာပြည့်ပြားသွားပါစေဘုရားဆုံးမမမေးရကျင့်ရမြဲမြဲပေဘုရားဆုံးမမမေးရကျင့်ရမြဲမြဲပေမျက်စိတင်လကားဘုရားနှစ်သက်မြန်လို့အပ်ပါတယ်ဆိုတော့ကိုယ်လည်းအင်းသာအစိမ့်ပိုင်းနေအင်းအားဆုံးယုံသွားပါစေအိုဆွေးသွားပါစေပြည့်စည်သွားပါစေတော့နာဒိဋ္ဌံသောက်တည်ထားတဲ့ဣရိယာပုသုံးပါးနဲ့တရားကျင့်သုံးမယ်ဘုရားဆုံးမနိုင်နာမယ်ဆိုတော့ဒီအဋ္ဌိဋ္ဌံကျက်ကိုတော့ငါမဖြစ်တော့ဘူးဘုရားအဆုံးအမကိုပဲငါအဋ္ဌိဋ္ဌံကျက်နဲ့အရင်ငါကျင့်ကြံတော့မယ်အထုတ်တော့မယ်ခန္ဓာကိုယ်နဲ့တိုင်မင်းလို့ထွက်လာတဲ့အဖြေကလက်လျှော့မှလားအထုတ်မှလားအဋ္ဌိဋ္ဌံထားတဲ့စိတ်ဓာတ်လေးကိုဖြတ်မလားဆက်ထားမလားဆက်ထားမေတဲ့အဲ့ဒီအဋ္ဌိဋ္ဌံစိတ်ထားနဲ့သူကတရားကိုကြင့်ကြံပွားများအထုတ်မေဆိုပြီးတော့တရားသာလင်အထုတ်နေတယ်တဲ့သူရဲ့ထိုင်ပြီးတော့သာအထုတ်မေရပ်ပြီးတော့သာအထုတ်မေသွားပြီးတော့သာအထုတ်မေဆိုတဲ့ဆုံးဖြတ်ချက်ကိုတော့မပြင်းတော့ဘူးအဲ့ဒါကြောင့်သူရဲ့စိတ်ထားကိုအဋ္ဌိဋ္ဌံစိတ်ထားလို့ခေါ်တယ်အဲ့ဒီအဋ္ဌိဋ္ဌံစိတ်ထားနဲ့ရှုမှတ်ပွားများအထုတ်ရင်းနဲ့နောက်တစ်နေ့ရောက်တဲ့အခါ
သုံးနိုင်ကြွားသွားပြန်တော့သိစရာနဲ့တွေ့သိစရာကမေးတယ်အရှင်ဘုရားမျက်စိဘယ်လိုနေလဲမတက်တာဘူးအရှင်ဘုရားတို့ကတပီးတော့ပြောတဲ့စကားမှမလိုက်နာတာနားမထောင်တာဘယ်လိုလုပ်ကြောက်မှာလဲဒီတော့အရှင်ဘုရားနောက်တခါသူများကမေးရင်လေတပီးတော့ကြိုချက်ပေးတဲ့စီကိုသုံးတယ်လို့မပြောပါနဲ့တပီးတော့သိခါကြလိမ့်မယ်တဲ့အဲ့တော့သိစရာကလည်းပဲစိတ်ကျက်သွားပြီလက်လျှော့သွားပြီတဲ့သေးစရာကသူ့ကိုဆက်ပြီးတော့ကူအောင်မလားမကူတော့ဘူးမကူတော့ဘူးဆိုတဲ့ကသူ့စိတ်ထဲမှာလည်းပဲဆုံးဖြတ်ချက်တစ်ခုချရတော့မယ်သေးစရာလက်လွတ်ပြီးပဋိဒိဋ္ဌောသိကိစ္ဆာယဝိသေနာပိဝိဝသိတောတဲ့တရားသင်ပြီးသိကိစ္ဆာယသေကူခြင်းကပဋိဒိဋ္ဌောစွန်ပယ်အပ်ပြီးသိကိစ္ဆာပြီးသေသမားကလည်းပဲဝိဝသိတောတင့်ကိုလက်ရှောင်သွားပြီးမေတ္တရာတ္တသေမေတိညေတော့ဘေတော့ခွန်မေဘေတော့ခွန်မေလို့ယမတမတော်လည်းပဲသေရမှာအမှန်တော့မင်းကိုတတ်မှတ်ပြီးပါပြီအမောင်ပါဠိတာဂိဉ္ဇာရဏအဘဲကြောင့်တွန်သင်သည်ပမိသတိမေတ္တရောပေါ်ဆာနေထိုင်ရအံ့ဤအမောင်ပါဠိတာသင်ကိုယ်သင်မေတ္တိသမ်းမှာတဲ့သင်ကလည်းပဲအခုသေကုကုလုပ်ငန်းကိုစွန့်လွတ်လိုက်ပြီးသေပြာကလည်းသင်ကိုယ်လက်လျှော့သွားပြီးသေးပြာလက်လျှော့မှာတော့မင်းပေမင်းတဲ့တဲ့ကိုဝါကွက်ပြီးအတ္တနဲ့အတူတူပဲပေဖို့ရာကျင်းနေနေပြီးပေဖို့ရာကျင်းနေနေပါလျက်နဲ့ဘာကြောင့်မေမေရောရပေါ့ပေါ့ဆတ်ဆတ်နေထိုင်ရမှာလဲမမေရောနဲ့မပေါ့ဆတ်နဲ့တရားသာကြိုးစားအထုံးလို့သူ့ကိုယ်သူဆုံးမပြီးတော့ကမ္မထံကြောင့်လည်းဝင်ပြီးတရားအထုံးလိုက်တာတဲ့မေသိမေယာမေမေသိမယံဒီအတိတ်ကံဒီလွန်ဒီရှိတော့အခိနီဇေဝမျက်လုံးတို့ဒီ၎င်းကိလေသာနိစ္စကိလေသာတို့ဒီ၎င်းအဘုဗ္ဗအတ္တရိနာမရှိမနောဝါတပြိုင်နဲ့ဘိသိင်သူကောင်းစွာမသိပြိုပွဲပြစီကြလေကုန်တည်းမင်းစီမယံတော်တန်းကောင်းချိန်နဲ့ကြော်သွားရောတဲ့အဲ့ဒီပါဠိမဟာပါဠိဆိုတဲ့မဒီမှာမျက်စိတွေလည်းပြိုကွဲပြစီသွားပြီးကိလေသာတွေလည်းပြိုကွဲပြစီသွားပြီးမရှိမနှောင့်ကြိုင်တဲ့ကလေးပုံစံပဲတဲ့ကိလေသာတွေလည်းပြိုပြက်သွားယဟန္တာဖြစ်သွားပြီးမျက်စိကလည်းပြစီသွားပြီးပြန်ပြီးတော့အလင်းရောင်ပဲတော့မှမရနိုင်တော့ပါတဲ့ကဲဒီတော့ကိလေသာလည်းပြက်မျက်စိလည်းပဲပြက်တဲ့ကဲမျက်စိပြက်တာဥစ္စေလို့တရားဓမ္မတွေလောကဝါရလောကသုံးနဲ့ကြည့်မယ်ဆိုရင်တော့ဆုံးရှုံးလိုက်တာမျက်လုံးကန်းသွားပြီးမျက်စိအဆုံးနားအရှုံးနဲ့ပြောကြတယ်အခုမျက်စိကန်းသွားတယ်ဆိုတော့လောကအမြင်နဲ့တော့မဆုံးဘူးလားဆုံးတယ်ဆုံးတယ်ဒါပေမဲ့သူယဟန္တာဖြစ်မသွားဘူးလားရှုံးလားမြတ်လားမြတ်တယ်ဒီမျက်လုံးနှလုံးကကိုယ့်ကိုဒီဘဝတစ်ခုပဲကြည့်နေနိုင်မှာယဟန္တာဖြစ်သွားပြီးဆိုဘဝတန္တရာဝိသင်းရဲ့ကလွတ်မြောက်သွားပြီးတန္တရာဝိသင်းရဲ့ကထွက်ရောက်တဲ့လမ်းကိုပေးနိုင်တဲ့အရဟံမဉဏ်ကိုရရန်တာဖြစ်သွားပြီဆိုတော့ဝမ်းတာလိုက်တာနောက်တစ်နေ့မနေ့အာယုံတက်ပြီးတော့ဆုံးလာကြွကြတော့မေးဆိုတော့တွားပင်လိုက်တော့မလိုက်နိုင်တော့ဘူးအရှင်ဘုရားဗာဖြစ်လို့လဲငါမျက်စိတွေကွယ်သွားပြီပြက်သွားပြီမမြင်ရတော့ဘူးလို့ပြောလိုက်တော့မှအရှင်ဘုရားအာမငင်ပန်းနဲ့ဝမ်းမနေပန်းနဲ့တပည့်တော်တို့ရှိပါသေးတယ်တပည့်တော်တို့ဆုံးလာပြီးတော့အရှင်ဘုရားကိုကျွေးမွေ့ပြုစုဆောင်ရွက်ပါမေးသူဦးဆောင်ပြီးထွက်လာတာဆိုတော့ဦးဆောင်ပုဂ္ဂိုလ်မျက်လုံးပြက်သွားပြီမေးကျန်တဲ့ကိုယ်တော်တွေကအပိပြီးတော့နေစင်းနေမြဆုံးလောက်ကြီးပါမယ်လို့ကတိကဝန်ပြုတ်ပြီးတော့သူတို့ဆုံးနံထွက်သွားကြ။ရွာထဲရောက်တဲ့အခါကျတော့မဟာပါဠကြီးဆုံးနံမကြွဘူးဆိုတာနဲ့တရားတွေကအရှင်မြတ်ရှင်ပြားတို့ရဲ့ကြီးကဲကောင်းဆောင်မဟာပါဠဘာဖြစ်လို့မကြွတာလဲ။မျက်လုံးတွေပွဲသွားလို့ပြက်သွားလို့မကြွဖြစ်တာ။ဟာဒီလိုဆိုရင်တတိယတို့ဆုံးသွားပို့မယ်ဗျာယာကုပို့မယ်ဗျာဆိုပြီးတော့ရွာသူရွာသားတွေကလည်းပြည်ညိုလေးစားစားနဲ့နေစင်းနေမြယာကုဆုံးတယ်ပို့အဲ့ဒီသုံးအားရတွေကိုမိဝဲသုံးဆွဲပြီးတော့ဝါထင်းသုံးလနေသူ့ရဲ့တပည့်တွေသူ့ရဲ့နောက်လိုက်ရဟန်းတော်တွေကိုလည်းပဲအဲ့ဒီဝါထင်းသုံးလတရားအဆုံးမတွေပြုပြီးတော့ဒီဝါထင်းသုံးလတရားအဆုံးမတွေလည်းပြုရင်းပြုရင်းနဲ့ဝါကျုခန်ဒီမှာသူ့သုံးပါးကိုနာယူပြီးတော့တရားကျင့်သုံးကြတဲ့ရဟန်းတော်အပါ60လေးပဲပဋိသင်္ဘိဒဉာဏ်၄ပါးနဲ့တကွရဟန္တာဖြစ်ကုန်ရပြီတဲ့60ပါးလုံးဘာဖြစ်သွားပါလဲရဟန္တာဖြစ်သွားပြီတဲ့သူတို့စိတ်ထဲမှာဒီဝါရင်း၃လဣရိယာပုတ်၄ပါးနဲ့တရားကျင့်မယ်ဆိုတဲ့ပုဂ္ဂိုလ်ကလည်းသူတို့၄ပါးနဲ့တရားကြအောင်ကျင့်သွားကြတယ်ဣရိယာပုတ်၃ပါးနဲ့တရားကြအောင်ကျင့်မယ်ဆိုတဲ့ပုဂ္ဂိုလ်ကလည်းသူ၃ပါးနဲ့တရားကြအောင်ကျင့်သွားတဲ့အတွက်သူတို့ရဲ့အဋ္ဌံအောင်လားမအောင်လားအောင်တယ်လိုက်ကြည့်ရည်ရွယ်အညာရည်ရွယ်အညာစိတ်စမြာကိုမလုံမရှာစိတ်မာထားစိတ်မာထားခ
ခေါညာအတိတ်ထံဒီရဲ့အညာကိစ္စများကိုမလုံမရှာသိမာတာခေါညာအတိတ်ထံရည်ရတဲ့အမှုကိစ္စတွေကိုလှုပ်ရှားရွှေရှောမှုမရှိသေးဘဲနဲ့ရည်ရတဲ့အတိုင်းဖြစ်အောင်လုပ်မယ်ဆိုတော့စိတ်ထားထားတာဘုပဲအဋ္ဌဌာန်နေလို့ခေါ်တယ်။အခုဒီရန်တော်၆ကြိတ်ကဘာလုံးမေတဲ့သူတို့ဒိဋ္ဌန်ထားတဲ့အတိုင်းရည်ရထားတဲ့အတိုင်းဒီရည်ရချက်ကိစ္စတွေကိုလှုပ်ရှားမသွားအောင်ရွှေရှောမသွားအောင်ဆိုပြီးတော့စိတ်ထဲမှာမြဲမြဲဆွတ်ဆွတ်ထားပြီးတော့လုပ်ကင်ကြတဲ့အတွေ့အဋ္ဌဌာန်အောင်သွားကြတဲ့ယဟန္တာဖြစ်သွားကြပြီ။ယဟန္တာလည်းဖြစ်ပြီးတော့ဝါကျွတ်တဲ့အခါကျတော့ရန်တော်အပါ60ကရသော်ပြားဘုရားကိုသွားမယ်အရှင်ဘုရားအရှင်ဘုရားပါကြွပါတော့အရှင်ဘုရားတို့တပည့်တော်ကိုငဲ့ကွက်မနေနဲ့တပည့်တော်နဲ့အတူတကွာသွားလို့ရှိရင်အရှင်ဘုရားတို့လမ်းခရီးမှာနှိပ်ွက်ကြံ့ကြလိမ့်မယ်ဆင်းရဲဒုက္ခတွေ့လိမ့်မယ်တပည့်တော်ကိုထားခဲ့တပည့်တော်ဒီမှာပဲနေမယ်အရှင်ဘုရားတို့ရသော်ပြားတံကိုသွားပြီးတော့တဲ့ဘုရားပူကြပါလို့သူတို့ကြည်သွက်လိုက်ဒါပေမဲ့ရန်တော်ပါ60ကလည်းမဖြစ်ပါဘူးအရှင်ဘုရားမျက်စိမမြင်မဲ့အားကိုးရမဲ့နေတာထားခဲ့လို့မဖြစ်ဘူးအရှင်ဘုရားကလိုက်ခဲ့ပါဘယ်လိုမှခေါ်လို့မရဘူးတဲ့မင်းတို့ငါ့ကိုစိတ်ချမ်းသာစေချင်တယ်ဆိုရင်ကိုယ့်အကူသွားကြအေးဟိုရောက်တဲ့အခါကျတော့ငါ့ညီနဲ့တွေ့လို့ရှိရင်မင်းအကူတော့ဒီလိုဖြစ်နေတဲ့အကြောင်းကိုပြောပြသူရှိကတစုံတစ်ယောက်လူတွေ့လိုက်လို့ရှိရင်ငါလိုက်လာခဲ့မယ်အဲ့ဒီလိုမှလိုက်တော့ကောင်းပါပြီဘုရားကိုရှိကိုဥချပြီးတော့ပြောပြတော်တယ်ညတော်မြတ်ရှင်တရင်တုံးတဲ့ဇေတုံအကြောင်းကိုရောက်လာကြတယ်တဲ့အဲ့ဒီဇေတုံအကြောင်းကိုရောက်လာကြတဲ့အချိန်ဘုရားကိုပို့ပြီးတော့နောက်တစ်နေ့ဆုံးခံကြတော့မဟာပါဠိရဲ့ညီငယ်ဖြစ်တဲ့သုလပါဠိအိရှိလည်းရောက်ရောသုလပါဠိကသူ့အကိုနဲ့အတူတကွသွားတဲ့ယဟန်တော်ဒီကိုမှတ်ပြီးတော့အရှင်ဘုရားတို့တပည့်တော်အကိုဘယ်မှာလဲနေလိုက်တဲ့အခါကျတော့တင့်အကိုဒီလိုဖြစ်နေပြီမျက်စိကွယ်လေးလို့မလိုက်လာနိုင်ဘူးတင့်စီကတယောက်တယောက်လွတ်လိုက်တာကိုမျောနေတယ်လို့ပြောလိုက်တော့မှဟောဒီပုဂ္ဂိုလ်ကတပည့်တော်ရဲ့တူပါဗျာပါဠိတလို့ခေါ်ပါတယ်အဲ့ဒီပါဠိတာကိုလည်းတပည့်တော်သူ့ကိုလွတ်ပေးလိုက်ပါမယ်။ဟာတကားဒီတိုင်းတော့မလွတ်နဲ့။လက်ခရီးမှာဘေးရန်ကြီးရှိတယ်။အဲ့ဒီဘေးရန်ကင်းအောင်လို့ကိုရင်ဝတ်ပြီးတော့လွတ်ပေးလိုက်ဆိုပြီးတော့ပါဠိတာကိုကိုရင်ဝတ်။ကိုရင်ဝတ်သနာရက်တော့ဝတ်ချင်းနဲ့သင်ပေးလိုက်ပြီးတော့မှလွတ်လိုက်။အဲ့ဒီလိုနဲ့ရောက်သွားပြီဆိုတော့ဟိုရောက်တော့ဥချပြီးတော့ရိုးသေးသေးစိတ်ကလုံကျွေးသနာရက်တော့ကြတော့အရှင်ဘုရားတပည့်တော်သုလပါဠိလွတ်လိုက်လို့ရောက်လာတာပါဗျာ။တော်တိကိုပြန်ကြွကြပါစို့အရှင်ဘုရားကိုတပည့်တော်ပြဲဆောင်သွားပါမယ်ဗျာဆိုတော့ကောင်းပြီဆိုပြီးတော့ကဲမင်းဒီလိုဆိုလို့ရှိရင်ငါတောင်ဝေစွန်လေးကိုဂိုင်းတဲ့အဲ့ဒီတောင်ဝေကိုဆွဲပြီးတော့ငါနောက်ကလိုက်ခဲ့မယ်ရှင်းကတူပြစ်တဲ့ပါဠိတာကတောင်ဝေစွန်ကိုဂိုင်းနောက်ကဦးကြီးတော်တော်သက်တဲ့မဟာပါဠကနေပြီးတော့အဲ့ဒီတောင်ဝေကိုဂိုင်းပြီးတော့ရှင်းကတူသွားရာကိုနောက်ကနေပြီးတော့နိုင်အဲ့ဒီလိုသွားရင်သွားရင်းနဲ့ဘလူးတွေသိပ်ပြီးတဲ့တောအုပ်တစ်ခုကိုရောက်တော့အဲ့ဒီတော့အုပ်ထဲမှာချင်းခွေလာတဲ့အမျိုးသမီးတယောက်ရဲ့တချင်းတံကိုလည်းကြာရောကိုရင်ပါဠိတာကမနေနိုင်တော့ဘူးတဲ့အရှင်ဘုရားဒီမှာခဏနေအောင်ဆိုပြီးတော့တခါတည်းချင်းခွေနဲ့အမျိုးသမီးရှိသွားတိလပြည့်ပြားသွားတယ်တဲ့အဲ့ဒီကနေပြန်လာတဲ့အခါကျတော့ဇက်ခုမဟာပါဏမထေရကစဉ်းစားကြည့်တယ်အေးသွားတာလည်းပဲကြာတယ်ဧကန္တဒီကိုရင်တိလပြည့်ပြီခင်တယ်ထက်ကိုရင်နဲ့တိလပြည့်လာပြောတယ်ကိုရင်ကမရှိဘူးတဲ့အကျဉ်းချင်းဘယ်လိုပဲမိမ့်မမကြည့်တော့အင်းမင်းတော့သီလပြည့်ခဲ့ပြီထင်တယ်။အဲ့တော့မင်းနဲ့ငါအတူမသွားနိုင်တော့ဘူး။မင်းကကိုရင်ဝတ်ပြီးတော့သီလလေးမှလုံအောင်မဆောက်နိုင်တဲ့အတွက်မင်းလူယုံမှပဲလူယုံမှနဲ့ငါအတူတကွမသွားခြင်းဘူး။အဲ့လိုလဲပြောလိုက်ရောအရှင်ဘုရားဟောတော့ကတပြီးတော့ကိုရင်မှာဗျာခါမှထိုးလာတဲ့အဝယ်စားကြပြားတိဖမ်းလဲလိုက်ပြီးတော့အခုလူဖြစ်သွားပါပြီ။ကိုရင်ဝတ်တာလည်းပဲတပြီးတော့သရတရားနဲ့ဝတ်ခဲ့တာမဟုတ်ပါဘူးဗျာ။အရှင်ဘုရားကိုကြိုဖို့လက်ကြီးမှာအန္တရာယ်များလို့တပည့်တော်ဝတ်ခဲ့တာပါအခုလူဖြစ်သွားပါပြီလူဘဝနဲ့တွားကြပါစို့ဆိုတော့ကဲမင်းကကိုရင်ဝတ်တုံးကတော့မှ7ပါးသီလကောင်းကောင်းလုံအောင်မထိန်နိုင်တာလူဖြစ်တော်မင်းကောင်းမဲ့ကောင်းမဟုတ်ပါဘူးအဲ့တော့မင်းနဲ့ငါအတူတူကမတွားနိုင်ဘူးငါတောင်းဝေသောမင်းကင်စရာမလိုဘူးပြောနေတဲ့ပုဂ္ဂိုလ်ကမျက်စိအကောင်လားအကန်းလားအကန်းကန်းနေတဲ့ပုဂ္ဂိုလ်ကအတူမတွားနိုင်ဘူးဆိုတော့သူဘယ်သူနဲ့တွားမလဲသွားရမယ့်ပုံကိုရှိသေးလားမရှိတော့ဘူးဒါပေမဲ့ရဲရဲဝုံဝုံပဲဆုံးဖြတ်တယ်တဲ့မင်းတို့ပုံကကကိုရင်ဝင့်နဲ့နေတာတော့မှဒီသီလကိုလွန်အောင်မထိန်နိုင်ရင်လူဝင့်နဲ့နေတော့မင်းပဲသီလကိုလွန်အောင်ဆောင်ထိန်နိုင်မှမလဲအဲ့တော့မင်းတို့ယုံမှားတဲ့ပုံကနဲ့ငါအတူမသွားနိုင်ဘူးသွားအရှင်ဘုရားမဟုတ်သေးပါဘူးမျက်စိကလည်းမမြင်အားကိုးရမယ်ဟောဒီတောက်ကြီးထဲမှာဘယ်လိုလုပ်နေရမလဲကဲမင်းငါ့ကိုမင်းကငါပြောမယ်ငါယုံမှားတဲ့မင်းနဲ့တော့မပေါင်းနိုင်တော့ဘူး
ဟောဒီတောအုပ်ထဲမှာအိတ်ချင်အိရမသေးဟောဒီတောအုပ်ထဲမှာသေးသွားရင်သွားမသေးတော့မင်းနေတော့ငါအတူမသွားနိုင်ဘူးအဲ့ဒါငါရဲ့ဆုံးဖြတ်ချက်ပဲဆိုတော့မှခန္ဓာကိုယ်ရင်ကကိုယ်ရင်လူတို့ကငါတော့မှားပြီမသိမချင်းပဲနဲ့မကောင်းမှုအကုသိုလ်ကိုငါပြုခဲ့မိတယ်လို့ငိုချင်းမြည်တမ်းပြီးတော့တာဝတိဘက်ကိုထွက်ပြေးသွားပြီတဲ့အဲ့လိုထွက်ပြေးသွားတဲ့အချိန်မျက်စိကန်းနေတဲ့မဟာပါဠမထေကြီးတော်ကြီးထဲမှာတယောက်တည်းရေတပါးတည်းရေအဲတော်ဝင်းလေးလက်မှာဂိုင်းပြီးတော့မတ္တရက်ကနေပြီးတဖြည်းဖြည်းထိုင်ချထိုင်ချပြီးတော့အတန်လေးတွေနားထွင်နေတဲ့အချိန်မျက်စိအမြင်အာရုံမရှိတော့နားအကြအာရုံကိုအားကိုပြီးတော့အတန်နားထွင်နေတဲ့အချိန်မှာဒီမတည်ကြီးအခက်အခဲရှိနေတဲ့အတွက်ကြောင့်မလို့တရားမင်းရဲ့ပန်တုကပလာကြောက်ကြကြီးပူလာတယ်ကြောက်ကြပူလာတဲ့တရားမင်းဆိုတာကလည်းအင်မတန်ကြီးသိမ့်မဲ့တဲ့ပုဂ္ဂိုလ်ဆိုတော့နာနေရဘသူကမြတ်ဝင်လို့မလို့လေလှန့်ကြည့်လိုက်တော့နေရလူမဲ့ပုဂ္ဂိုလ်မဟုတ်ဘူးသူတော်ကောင်းကြီးဒုက္ခရောက်နေတယ်ငါသွားကယ်မှဖြစ်မယ်တဲ့ဒါတော့ဥစ္စေတို့တရားကမတွေဒီနေရာလေးမှာစဉ်းစားကြည့်မဟာပါဏကိုတဲ့မထေကြီးကယဟန္တာဖြစ်ပြီးပြီဆိုတော့အဆုံးဆုံးကောင်းနေတဲ့ပုဂ္ဂိုလ်ကြီးအဲ့ဒီကောင်းနေတဲ့ပုဂ္ဂိုလ်ကသူ့အမိန့်ကြနေတဲ့သီလပြည့်စည်သွားတဲ့သူ့ရဲ့သူပါဠိတန်နဲ့ဆက်ပြီးတော့ပေါင်းသင်းပေးလားမပေါင်းသင်းတော့ဘူးအဲ့တော့ဥစဉ်တို့စာပေကပေါင်းသင်းတာနဲ့ပတ်သက်ပြီးတော့ပေါင်းသင်းတတ်တဲ့ပုဂ္ဂိုလ်ရဲ့မပေါင်းသင်းတတ်တဲ့ပုဂ္ဂိုလ်ရဲ့ဆိုပြီးတော့ဖွဲ့ချပြတဲ့အာလုံလိုက်ကိုကြီးကိုတဲ့သာသူကိုတဲ့သာသူသူမြမှုသူမြမှုရှာယူသီကပေါင်းရမည်သာသူသီကပေါင်းရမည်ကိုတဲ့သာသူကိုတဲ့သာသူသူမြမှုရှာယူသီကပေါင်းရမည်ကိုတ္တသာသူသူမြတ်မူရှာယူသီကပေါင်းရမည်ကဲပေါင်းတယ်ဆိုလို့ရှိရင်ဘ누구ကိုပေါင်းอ่ะကိုတ္တသာတဲ့သူသူမြတ်ကိုပေါင်းတယ်မိမိတို့တဲ့အတိလိမ္မာဉာဏ်ပညာသာတဲ့ကိုချင်းသိက္ခာသာပါတယ်ဆိုတော့ကိုတ္တသာသူသူမြတ်ပုဂ္ဂိုလ်တွေကိုရှာယူသီကပြီးတော့ပေါင်းရမည်သာဖြစ်လို့လည်းဆိုတော့ကိုတဲ့သာသူနဲ့ပေါင်းမှကိုမှမတိုးတတ်ဘူးလားအမိလိုက်မှဉာဏ်ပညာတာလုံးနဲ့ပုဂ္ဂိုလ်နဲ့ပေါင်းရင်ကိုမှသိမိမှဉာဏ်ပညာတိုးတတ်ကိုချင်းသိက္ခာတာလုံးနဲ့ပုဂ္ဂိုလ်နဲ့ပေါင်းရင်ကိုမှကိုချင်းသိက္ခာတိုးတတ်တယ်တဲ့လိုက်ဆိုကြည့်သာသူမယသာသူမယဂန္ဓုပါသာသူပါပေါင်းရသိရမည်သာသူမယသာသူမယဂန္ဓုပါပေါင်းရသိရမည်သာသူမယသံသူပါပေါင်းရသိရမည်ကဲကိုတဲ့သားသူမယရင်ဓာတ်သူပုဂ္ဂိုလ်ပေါင်းတဲ့ဘယ်လိုပုဂ္ဂိုလ်ပေါင်းကဲကိုကကိုချင်းသိက္ခာရှိရင်ကိုနဲ့ကိုချင်းသိက္ခာတူတဲ့သူချင်းပေါင်းကိုမှသိလိမ္မာဉာဏ်ပညာရှိရင်သိလိမ္မာဉာဏ်ပညာရှိသူချင်းပေါင်းပါတဲ့သာသူရရင်သာသူကိုပေါင်းသာသူမရရင်ဓာတုပုဂ္ဂိုလ်ကိုပေါင်းတဲ့လိုက်ဆိုကြည့်သာသူမရသာသူမရဓာတုပါသာသူပါမရကိုဒီနေရမည်သာသူမရသာသူမရဓာတုပါသာသူပါမရကိုဒီနေရမည်သာသူမရဓာတုပါမရကိုတည်နေရမည်ကဲကိုတဲ့သာသူလည်းရှာလို့မရဘူးဓာတ်သူလည်းမရဘူးဆိုရင်ကိုတဲ့ယုံញံတဲ့ပုဂ္ဂိုလ်နဲ့တော့မပေါင်းပါနဲ့တယောက်တည်းနေတဲ့ဘယ်လိုနေရတယောက်တည်းနေရမှာကိုတဲ့သာသူနဲ့ပေါင်းရင်ကိုမှအတိလိမ္မာဉာဏ်ပညာကိုချင်းသိက္ခာတိုးတက်ဖို့သာသူမရှိဘူးဆိုရင်ဓာတ်သူပေါင်းကိုမှရော့မသွားဘူးတဲ့ယုံနိုင်တဲ့ပုဂ္ဂိုလ်နဲ့ပေါင်းရင်တော့ကိုမှတိုးတက်မလားရော့သွားမလားရောက်သွားမေဒါကြောင့်မလို့သာသူမယဒန္တုပမယကိုဒီနေရမည်တဲ့သာသူလည်းပဲမရှိဒန္တုလည်းပဲမရှိဘူးဆိုရင်ကဲမရှိရှိတာပေါင်းမယ်လို့ကမပေါင်းနဲ့တဲ့ဘယ်လိုနေမလဲတယောက်တည်းနေတဲ့တယောက်တည်းနေကိုမှရှုံးမအောင်မလားအဲနေကြတဲ့လူပေါင်းရင်သူစီကနေကြတဲ့စိတ်ဓာတ်တွေနေကြတဲ့အကျင့်သိက္ခာတွေနေကြတဲ့အတိလိမ္မာတွေတွားပြီးတော့ကိုမှကူးစက်လိမ့်မယ်တို့ရဲ့နေကြတဲ့အတိတ်ကိုစီကူးလာနိုင်မယ်တို့ရဲ့နေကြတဲ့ကိုချင်းသိက္ခာနေကြတဲ့စိတ်ဓာတ်တွေကိုစီကူးလာမယ်ဆိုရင်ကိုရှုံးလာမြတ်လားရှုံးတယ်ဒါကြောင့်လိုက်ဆိုကြည့်သူယုတ်ကိုကသူယုတ်ကိုကဧခာမြာဧခာမြာ
ပေါင်းများမသိရှောင်ရမည်သူရုပ်ကိုယ်ကဘယ်ခါများပေါင်းများမသိရှောင်ရမည်သူရုပ်ကိုယ်ကဘယ်ခါများပေါင်းများမသိရှောင်ရမည်တူရုပ်ပါကိုကြတော့ရှာပေါင်းရမလားရှောင်ရမလားရှောင်ရမယ်ဘာဖြစ်လို့လဲဆိုတော့သူရုပ်မှနဲ့ပေါင်းရင်ဆိုကြည့်သူရုပ်ပေါင်းကရှေကာလတောကသူရင်ရပေမည်သူရုပ်ပေါင်းကရှေကာလဒုက္ခဆင်းရဲရပေမည်ကိုအောင်နေကြတဲ့သူယုံနဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်ရှင်သရသွားတော့ကာလပတ်လို့ဆိုရင်လောကကြီးတွေ့ကြုံရမယ်ဆင်းရဲဒုက္ခတွေနဲ့တွေ့ကြုံရလိမ့်မယ်ဒါကြောင့်မို့လို့တာသူရရင်တာသူကိုရှာပေါင်းမှာတာသူမရရင်ဒန်းသူကိုပေါင်းမှာဒန်းသူမရလို့ရှိရင်တော့ကိုအောင်ကယုံနေတဲ့ပုဂ္ဂိုလ်ကိုမပေါင်းပါနဲ့တယောက်ချင်းနေပါအခုမဟာပါဠိအများနဲ့နေလားတယောက်ချင်းနေလားအဲသူအောင်နေကြတဲ့ပုဂ္ဂိုလ်ဆယ်ပါးတိလာပြီးတော့တော့အောင်မထိနိုင်တဲ့ပုဂ္ဂိုလ်သူရောက်မှာပဲဟဲ့ဆိုပြီးတော့မောင်းတော့လိုက်တယ်တဲ့တယောက်တည်းပဲနေကြံခဲ့တယ်ကိုယ်မှမျက်စိကောင်းလို့အားရှိပါရှိမလို့ဆိုရင်လည်းထားအောင်အဲဒီလိုမရှိတာတော့မှနေရတဲ့တတ္တိသူ့မှာရှိတယ်ဒီလိုနေရတဲ့အတွက်ကြောင့်မို့လို့လည်းအခုတရားမင်းသူ့စီကိုရောက်လာရပြီတဲ့ဒေနာကနေပြီးတော့ခြေတန်လေးတွေရွတ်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 အတန်ပေးလိုက်တော့ဟဲ့ဘယ်သူလဲဟာတပည့်တော်ခကြီးသွားပါဗျာဘယ်သွားမလို့လဲတပည့်တော်တာဝတိသွားမလို့ဟာဒီလိုဆိုလို့ရှိရင်မင်းသွားလွတ်လိုက်တယ်ငါမှမျက်စိမမြင်လို့မင်းခေါ်သွားပါလို့မပြောဘူးတဲ့သူများကိုဒုက္ခဖြစ်စေခြင်းနဲ့သန္တာသူ့မှာရှိလားမရှိဘူးဒါကြောင့်မလို့မင်းသွားဆိုတော့အရှင်ဘုရားဟောဘယ်ကြွမှာလဲအဲငါကလည်းတာဝတိသွားမလို့ဒီလိုဆိုတပည့်တော်လည်းအတူသွားလေငါမျက်စိမမြင်ဘူးမင်းငါလည်းအတူသွားလို့ရှိရင်ငါအတွက်နဲ့ခရီးနှောင်ရကြံ့ကြံ့နေလိမ့်မယ်ဒုက္ခရောက်လိမ့်မယ်အဲဒီလိုနဲ့အမေရှိလိုက်ရောတရားမင်းကအရှင်ဘုရားတဲ့တတိတော်မှာအသောတလင်ပြုလုပ်ပြကိစ္စမရှိပါဘူးအရှင်ဘုရားနဲ့အတူသွားမယ်ဆိုရင်တတိတော်မှာကုသိုလ်တစ်မျိုးတော့ရမှာပေါ့ဗျာဒါကြောင့်ကုသိုလ်ရခြင်းပါတယ်ရှင်ဘုရားတတိတော်နဲ့အတူသွားပါအဲတော့မှဟိုကစဉ်းစားကြည့်တယ်အော်ကုသိုလ်လိုခြင်းလို့တဲ့ဧကန္တသူတော်ကောင်းမဲ့ဖြစ်ရမယ်သွားမယ်ဆိုပြီးတော့မှတာဝေးလေးထုတ်ပေးပြီးတော့တူသွားဒါပေမဲ့သွားတဲ့ပုဂ္ဂိုလ်ကတရားမင်းနဲ့သွားတာဆိုတော့ညနေလဲရောက်ရောတာဝတိကိုရောက်သွားပြီတဲ့တရားမင်းကမြေကျော်ရှုံလိုက်တယ်မြေကျော်ပါလုံးလိုက်ရှုံလိုက်တော့ခဏလေးနဲ့တာဝတိကိုရောက်ခရုတင်းနဲ့စီတန်နေလဲကျန်တော့ဟာဒါဘာတန်နေလဲခရုတင်းနဲ့စီတန်နေဗျဟာအဲ့ဒါဆိုလို့ရှိရင်ဘယ်ကိုရောက်နေလို့လဲတာဝတိရောက်ပြီဗျအဲမင်းတော့လူဟုတ်မှာမဟုတ်ဘူးဒီလောက်ကြာတဲ့ခရီးခဏလေးနဲ့ရောက်တာမဲ့တရားမင်းမောင်တာမှန်ပါဗျာအရှင်ဘုရားတာဝတိရအောင်တပည့်တော်ပို့ဆောင်တာပါဗျာဟောဒီမှာအရှင်မယားရဲ့ညီသူလပါလာဆောက်ထားတဲ့ကြောင့်ဒီမှာသတင်းသုံးပါဗျာလို့အဲ့ဒီလိုကြောင်းမှထားခဲ့ပြီးတော့တရားမင်းနတ်ကြီးကိုပြန်သွားပြီမဟာပါလမထေကြီးတဲ့အဲ့ဒီအချိန်ကစပြီးတော့မျက်စိကန်းသွားတဲ့တော့ကြောင့်မလို့သူ့ကိုမဟာပါလနာမည်ကနေသက္ခုပါလလို့ကြောင်းလိုက်တယ်ဘယ်လိုကြောင်းလဲသက္ခုပါလလို့ကြောင်းလိုက်ကြအဲ့ဒီသက္ခုပါလမထေကြီးမင်းကြီးကြောင်းကလေးမှာတရင်တော့ပြီးတော့သူရောက်လာတဲ့တရင်ကိုတော်တွေကတသိညီငယ်နဲ့သိသွားရောတခါတည်းလာပြီးတော့ငိုကြွေးအရှင်ဘုရားဒါကြောင့်မလို့တပည့်တော်ပြောတာငငယ်နဲ့တော့မထွက်ပါနဲ့ယဟန်မိုးပါနဲ့ပြောနေတာပဲအရှင်ဘုရားတပည့်တော်စကားကိုပယ်တဲ့အတွက်အခုဒီလိုတုံးကကြုံတွေ့ရတာအာမငယ်နဲ့အာမငယ်နဲ့တပည့်တော်အရှင်ဘုရားတို့အရှင်ဘုရားကိုစီမံပေးမယ်ဘုရားဆိုပြီးတော့သူ့အိမ်မှာရှိနေတဲ့ကျုံခလေးနှစ်ယောက်ကိုကျုံအဖြစ်ကလွတ်ပြီးတော့သင်္ကန်းဝော့လင်းငန်းဝတ်ပြီးတော့ဒီမထေကြီးကိုပြုစုလုံကျွေးဖို့ထားတယ်တဲ့ကိုရင်လေးနှစ်ပါးကလည်းလေလိမ်မာမာနဲ့အဲ့မထေကြီးနားမှာပြုစုလုံကျွေးပြုစုလုံကျွေးရင်ပြုစုလုံကျွေးရင်တနေ့တော့အနေနဲ့ရက်ကရက်ကနေပြီးတော့ဘုရားဘုဖို့ကြွလာတဲ့ယဟန်တော်တစုဒေတော်ရောက်လိုက်တဲ့မှာဘုရားကလည်းဘုအတိတိမဟာတဝကလို့ခေါ်တဲ့တပည့်ကြီးအပါ80ကိုလည်းဘုအဲ့ဒါတွေအားရအောင်ဘုပြီးတော့သက္ကုပါဏမထေကြီးနေတဲ့နေရာတို့သွားကြည့်အောင်မယ်လို့ကျောင်းတစ်ကျောင်းထပ်ပြီးတော့ကြည့်မလို့ပြင်တော့မှပဲမိုးတွေကအောင့်လာတော့ကဲနောက်နေ့မှကြည့်တော့မယ်ဒီနေ့မကြည့်တော့ဘူးဆိုပြီးတော့ကျောင်းကိုပြန်သွားကြအဲ့ဒီညမှပဲတဲ့ညအိုးရံမှာတခါတည်းမိုးတွေကတိထန်သွားကြမိုးတွေကတော့ဘယ်သူမှအပြင်ထွက်လို့မရတန်းကောင်ရံရောက်လို့မိုးလေဝသကင်းစင်သွားတဲ့အချိန်ဘိုးကောင်ကြီးကကြလာတယ်အဲ့ဒီဘိုးကောင်ကြီးကြလာတဲ့အခါကျတော့ခန္ဓာသက္ကုပါဏမထေကြီးကလည်းပဲလုံလဝရိယပြည့်စုံတဲ့ပုဂ္ဂိုလ်မျက်တိကိုအပြည့်ခံပြီးတရားအားထုတ်တဲ့ပုဂ္ဂိုလ်ဆိုတော့
ဇိညာကမ္မထညာတိုင်းဖြစ်ပြနေကြတော့ဇိညာကမ္မထဒုက္ခကြွတို့ဇိညာပေါ်မှာပိုကောင်းနေကြနေတယ်တို့ကမမြင်တဲ့အတွက်မသိလို့နင်းမိနင်းမိရင်းနဲ့အဲ့ဒီဇိညာမှာပိုကောင်းနေတယ်ပေနေတာလေးအများကြီးရှိသွားပြီမနဲ့မိုးလေးနဲ့မိုးလေးရောကိုတော်ဒီကြောင့်တင်တဲ့ကြည်ရင်တဲ့ဒီနေရာလေးရောက်ရောဒီဇိညာဘယ်သူသွားတယ်လဲသက္ကုပါဠိသွားတယ်လို့ကလေးနှစ်ပါးကပြောလဲပြောလဲဟောတပည့်တော်တို့ဆရာသက္ကုပါဠိမထေရကြီးသွားပါတယ်ဗျာကြည်စမ်းကြည်စမ်းကောင်းမွန်ကတော့ကြိုးစားအာမတုပဲနဲ့ကံကံမှအထုချောင်းကောင်းနေတယ်ကိုသူစဉ်ကိုတော်ပီပီဝေပန်းနဲ့အပြစ်တင်နေတဲ့ဦးဇင်းတို့တရားဓမ္မတွေပုထုစဉ်တွေကစဉ်းစားဉာဏ်နဲ့ဝေပန်းတာနဲ့ဘယ်ဟာရှိသွားလဲဝေပန်းတာကရှိသွားတယ်မြတ်စွာဘုရားမှာတော့စဉ်းစားဉာဏ်ကဉာဏ်တော်ကရှိသွားပြီးမှနောက်ကစကားထွက်အခုဘုရားရှင်တွေမှာတော့အဲ့ဒီလိုမဟုတ်ဘူး။ဇာကားကအရင်ထွက်တဲ့စဉ်းစားဆင်ခြင်မှုမရှိ။ဘာဖြစ်လို့ဒီမှန်းလဲမသိ။ဘုမယန္တာဖြစ်နေမှလည်းမသိ။အဲ့လိုနဲ့ဝေဘာမိမြတ်စွာဘုရားသွားလျှောက်တယ်မြတ်စွာဘုရား။ဇကုပါဠမတိပိုးကောင်းနေနင်းတတ်ထားတဲ့ဘုရားလို့အဲ့လိုသွားလျှောက်တော့မှမြတ်စွာဘုရားကချစ်သားတို့ဇကုပါဠပိုးကောင်းနေနင်းတတ်ထားတာမင်းတို့ကိုယ်တိုင်မျက်မြင်လားဆိုတော့တပည့်တော်မျက်မြင်မဟုတ်ပါဘူးဘုရား။အဲ့ဒီလိုပဲငါသားတော်ဇကုပါဠမတိလည်းပဲပိုးကောင်းကြီးကိုသူလည်းမမြင်ကြဘူးတဲ့။မင်းတို့သူတတ်တာမမြင်တယ်လို့သူနင်းတာမမြင်တယ်လို့သူကိုယ်တိုင်ကလည်းအဲ့ဒီဘိုးကောင်တွေမမြင်ဘူးယဟန္တာလည်းအရှင်မြတ်တွေမှာပြင်းမှလို့တဲ့စိတ်ပေးစီလို့တဲ့စိတ်ဆိုတာမရှိဘူးဒါကြောင့်သူတို့မှာအပြစ်မရှိဘူးလို့မြတ်စွာဘုရားကအမိန့်ရှိလိုက်တော့မှဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားဒီလိုယဟန္တာဖြစ်မအောင်ပါရမီပါခဲ့တဲ့ပုဂ္ဂိုလ်ကဘယ်လိုအကြောင်းကြောင့်မျက်စိပြက်ပါတယ်လဲမြတ်စွာဘုရားလို့အဲ့ဒီလိုရှောက်ထားတော့မှမြတ်စွာဘုရားကစိတ်သားတို့သူပြုတဲ့ကံအတိုင်းသူခံရတာသူများပြုတဲ့ကံခံရတာလားကိုပြုတဲ့ကံလားကိုပြုတဲ့ကံတိုင်းကိုခံရတာပဲငါသားတော်တက္ကူပါလားဟာတက္ကူတော်ဘဝတုန်းကသေသမားဖြစ်ခဲ့ဘူးတယ်အဲသေသမားဖြစ်တော့တရားဝင်တရားတက်သေကူရင်ကိုရင်နဲ့တရားရောက်တော့မျက်လုံးကန်းနေတဲ့အမျိုးသမီးတယောက်တွေ့အမင်းသိမကူကျင်ဘူးလားကိုကျင်တာပေါ့ကိုကျင်မင်းမျက်လုံးကန်းတာပြောက်အောင်ငါကုပေးမယ်ကြောက်ရင်ငါကိုသေဖို့ဘာပေးမလဲဆိုတော့ဟောကလည်းမပြောက်နေတယ်ဘူးလို့ထင်ပြီးတော့ကြောက်မယ်ဆိုရင်ခန့်မြန်မြန်တော့ကြောက်မှာမဟုတ်ဘူးနေ့နေ့ပဲတင်ပြီးတော့ဂျမရောဂျမသားသမီးတွေရောအရှင်းတန်းမှာကျွန်ခံမမေးတဲ့အဲဒီလိုနဲ့ပြောလိုက်ရောကောင်းပြီဆိုပြီးတော့ဖြည့်စက်ပြီးတော့မျက်စိကခိုင်းလိုက်တာခဏလေးနဲ့မျက်စိနှက်ကွင်းအလင်းပြန်ရမြင်သွားပြီတဲ့အဲလိုနဲ့မြင်သွားရောပေးရမှာကသေဘဝကကတော်ယုံတန်ယုံသေဘဝကမဟုတ်ဘူးတဲ့မိသားတစုလုံးဘာလို့ရမှာကျွန်ခံရမှာအဲ့တော့မပေးကျင်တော့ဘူးခဏလေးနဲ့ကြောက်တော့မတန်ဘူးလို့ထင်တယ်အဲ့ငါတို့စီမှာကြုံပြည့်နေသွားနေလေတက်တောင့်တက်တာခိုင်းရင်တော့တော်ပါရဲ့နှိမ့်ဆက်ခိုင်းရင်တော့ဒုက္ခပဲအဲ့တော့မျက်စိမြင်တယ်လို့ငါမပြောသေးဘူးဆိုပြီးတော့ဘယ်လိုလဲမျက်စိဘယ်လိုနေလဲအမလေးအရင်တုန်းကမှနည်းနည်းနာတာအခုသေးလက်ခတ်ပြီးတော့တော်တော့ကိုနာသွားတာဆိုတော့အဲဒီအမျိုးသမီးတော့ငါ့ကိုလိန်ပြီသူ့စီရသေးဖို့မရငါဘာဖြစ်အောင်မလဲဆိုပြီးတော့အိမ်ပြန်သွားအိမ်ရောက်တော့ဇနီးပဲနဲ့တိုင်မင်းနဲ့ငါ့ဘုရားဒီအမျိုးသမီးကဒီလိုလိန်ညာတယ်အဲ့ဒါငါမျက်စိကန်းနဲ့သေခတ်ပေမလို့ပြောလိုက်တော့ဇနီးတွေကမတုံမလုံနေတယ်တဲ့။ဦးဇင်းတို့တရားတော်မတွေကောင်းတာဘောလို့ပြောလိုက်ရင်သူ့အကုသိုလ်လည်းမပါဘူးလား။အေးအကုသိုလ်ကကကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူတဲ့ဘယ်နှမျိုးလဲ။လေးမျိုးကိုယ်တိုင်လုပ်တဲ့အကုသိုလ်ပဲ။သူများကိုတိုက်တွန်းတဲ့အကုသိုလ်ပဲ။ကောင်းလိုက်တာလို့ချီးမွမ်းတဲ့အကုသိုလ်ပဲ။စိတ်ထက်ကသဘောတူနေလိုက်ရင်လည်းအကုသိုလ်ပဲတဲ့အဲ့တော့အကုသိုလ်လွတ်ဖို့ဆိုတာတော်တော်သတိထားယူပါလေကိုယ်တိုင်လုပ်ခြင်းနဲ့တော့ကိုယ်တိုင်လုပ်တာကြောင့်လို့ရသေးတယ်လူများတိုက်တွန်းပြီးတဲ့အခါတိုက်တွန်းပြီးတဲ့ဒါလည်းပဲနှုတ်နဲ့အာရပါရပြောရမှာရှောင်လို့ရတတ်သေးတယ်အဲချီးမွမ်းမိတာမျိုးစိတ်တူသဘောတူဖြစ်တာမျိုးကဖြစ်တတ်တယ်ဒါကြောင့်မလို့သတိထားရတယ်အခုဇနီးတွေကတော့ပါတယ်နဲ့တယ်ဘာမှမပြောဘူးတိတ်တိတ်ကလေးနေလိုက်အဲ့တော့မှတခါလဲသေပေါ်ကြပြီးတော့ဒီမျိုးသမီးတန်ပြန်သွားနဲ့နဲ့နဲ့ပူလာတယ်ဆိုရင်ဟောဒီမျက်စိလေးခတ်လိုက်ဆိုပြီးတော့ခတ်ခိုင်းလိုက်တော့မျက်စိလည်းခတ်ပြီးတော့ဘယ်တော့မှကိုယ်မရတော့အောင်ကိုကန်းသွားပြီတဲ့ဘယ်ဆရာလာကုကိုမရတော့ဘူးအပီးတိုင်းကန်းသွားတာရှေးတော့ကသူများကိုမျက်စိကန်းအောင်မလုပ်ခဲ့ဘူးလားလုပ်ခဲ့တယ်အဲ့ကန်းအောင်လုပ်ခဲ့တဲ့ကန်းကြောင့်အခုငါသားတော်သက္ကုပါဠမှာမျက်စိကန်းနေရတာတဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေကိုပြုသည့်ကံဘုဒ္ဓထံပြန်လဲကိုယ်ထံပြန်နေမနောပုပ္ပင်္ဂမဓမ္မမနောတိတ္ထမနောမယံမနတသေပဒုတ်ထေနာဘာတိဝါကရောတိဝံတတောနံဒုက္ခမနွေတိစက္ကံဝဝဟာတောပဒံဓမ္မနာမခန္ဓာတရား၄ပါးတို့သည်မနောပုပ္ပင်္ဂမဝိညာဉ်နှင့်ခန္ဓာသားဖြင့်ပြတ်ခန်းခြင်းရှိကုန်၏
ဘဒုဒိနပြမလို့တော့စေတသစိတ်သာဖြင့်စေတတိဝအကေရမူတိပြောညာအံစေတရောတိဝအကေရမူတိပြညာအံနဲ့နာမခန္ဓာ၄ပါး၄ပါးထဲမှာစိတ်ကအဓိကတဲ့ပြမလို့တဲ့စိတ်နဲ့ပြောမယ်ပြမလို့တဲ့စိတ်နဲ့ပြုမယ်ဆိုလို့ရှိရင်ဝန်ကိုယုံနေတဲ့နွားနောက်ကိုလဲပိဟအမြဲမကွာလိုက်နေတယ်လို့ပဲအဲ့ဒီမကောင်းမှုအကုသိုလ်ပြုလုပ်နေတဲ့ပုဂ္ဂိုလ်နောက်ကိုဒီအကုသိုလ်ကံကအယိတ်သမားမကွဲခွာအမြဲတမ်းလိုက်နေလိမ့်မယ်တဲ့ကျတော့လိုက်ဆိုကြည့်ကိုယ်ကာယကံယေကိုယ်ကာယကံယေကိုယ်သာပြန်မယ်ကိုယ်သာပြန်မယ်ကိုယ်ဝစီကံယေကိုယ်စီပြန်မယ်ကိုယ်မနောကံကကိုယ်သဘောပြန်မယ်ကဲကိုပြုတ်ထားတဲ့ကာယကံဝစီကံမနောကံတွေဟာကိုယ်စီကိုယ်သာပြန်လာလိမ့်မယ်လေညာဘက်ကိုမြူမုံတွေလွင့်ပြလိုက်တဲ့အခါအဲ့ဒီမြူမုံတွေကကိုယ်စီကိုယ်ပြန်လာတယ်လို့ပဲအခုသက္ကုပါဠိပြီးအခုတို့တွေကိုသူအခုတို့မကောင်းမှုစိတ်နဲ့သူများကိုမျက်စိကန်အောင်လုပ်ခဲ့တဲ့အတွက်ကြောင့်မို့လို့အဲ့ဒီမကောင်းတဲ့စိတ်ဓာတ်နဲ့ပြုတ်ခဲ့တာပြောခဲ့တာကြံခဲ့တာတွေကအခုသူ့ထံပြန်လာတော့သူလည်းပဲဖြစ်ဖြစ်လေမျက်စိကန်းနေတဲ့ဒါကြောင့်မို့လို့မကောင်းမှုအကုသိုလ်ဒုစရိုက်ကိုသင်္ချေတန်းတို့မပြုတ်ကြလေနဲ့လို့မြတ်စွာဘုရားတရားဟောဂါထာပရိယောတာနေတရားဒေသနာခါတာတော်အကုန်၌စိန္ဒတဟတာဘိက္ခု3000ကုန်သောယံတော်တို့သည်တဟပတိတံမိဒံဤပတိတံမိဒံညာ၄ပါးတို့နှင့်တကွာအရဟတအရဟတဘုနာပတိဋ္ဌိံကိုကောင်းစွာမတွေ့တည်ကြလေကုန်တည်ဂါထာလည်းဆုံးရ3000လောက်ရှိတဲ့ယဟန်တော်တွေအကုန်လုံးပဋိပန္နမိဒာညာ4ပါးနဲ့ယဟန်တာဖြစ်သွားကြတယ်တဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေလို့ပဲတရားနှလုံးကျင့်သုံးတဲ့အခါမှာအဋ္ဌိကံစိတ်ဓာတ်နဲ့ကျင့်သုံးပါတဲ့ဒါစိတ်ဓာတ်နဲ့အဋ္ဌိကစိတ်ဓာတ်နဲ့ခန္ဓာကိုယ်ဘာပဲဖြစ်ဖြစ်အသက်ပင်ပြေပြေတော့ဟောဒီတရားကြောင့်အာထုတ်မယ်ဆိုတဲ့စိတ်ဓာတ်ပြီးအဋ္ဌိကစိတ်ဓာတ်ကိုယ်ရည်ရထားတဲ့ကိစ္စတွေပြင်းပြအောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်ပြီးအဋ္ဌိက